YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ我不好记得哦，你办的呗，上面写一出面单也得。哦，过来，你办的呗，反正把单面မမဖုန်းလာနေရဲ့ရှင်မတူရဲဟိုတီတီခန်တဲ့အမီးပြေခန်းသားနေရင်းနှီးတော့တီတီခန်တဲ့ဟိုမမဟန်ဖုန်းဆက်တာမရလို့ကျူးဖုန်းနဲ့လမ်းဆက်လိုက်တာတဲ့ဟိုဘာပြန်ပြောလိုက်ရမလဲမမနေနေရငါပို့လိုက်တော့တော်တော်ရင့်နေဦးမယ်ဟုတ်ကဲ့တီတီပြောမမမမကိုတီတိုင်မြင်စရာရှိလို့ကိုစိုးပေလေဟိုတနေ့ကတီတီတို့အိမ်ကိုသွားတာ तू ကမရှိဘူးဘာလုပ်နေရထင်လဲမမဒီပြောင်းမှတိမှာပေါ့ညီမရဲ့ဟင်းဘောလုံးကွင်းသွားပြီးတော့ဘောလုံးကန်နေရတယ်မမရဲ့တေးမကြိုက်ပါဘူးအော်ဘောလုံးကန်တာဘာဖြစ်လဲညီမရဲ့ကျမ်းမာရင်းနဲ့တော့ညံ့ညွတ်သေးရဲ့ဟာမမလေ तू ကလေအရက်ကရှေရှေဘောလုံးကန်ပေါင်းမိတူတူနဲ့ဘလုံးမကြည့်လို့မကောင်းဘူးမမရဲ့ပြီးတော့လေချွေထွက်ပြီးတော့ရှုပ်နေသေးတယ်ပေးလိုက်အရန်ညွန်စရာကောင်းတာဟိုတေးရလေအဲ့လိုပုံစံမျိုးအရန်မုန်းတာပဲမမရဲ့တေးရကိုကြံပေးရမယ်ဆိုရင်တော့မတီးရီကိုအရင်မေးကျင်တယ်မေးလေမတီးရီနဲ့စတွေ့တဲ့ဟိုကသူ့ပုံစံကစတိုင်ကြကြတန်တန်ပြန်ပြန်ရှိုးအပြည့်နေလားမဟုတ်ဘူးမသူနဲ့စတွေ့တော့မှဟိုသူတို့တငယ်ချင်းတွေစက်တူခွင့်ထားတဲ့ကားဝက်ရှော့မှာမဲတူးညက်ပတ်နေတဲ့မကန်နီဝတ်ဆောင်ဟောင်းကြီးနဲ့တွေ့ခဲ့တာအလုံးချင်းပြင်မမှာလဲချင်းမောင်းဝင်နဲ့တီရှပ်လောက်ပဲဝတ်တက်တယ်မှရဲ့ဩအဲ့ဒါဆိုရင်လည်းဘာမကျေနပ်ဆရာရှိလဲညီမရဲ့ညီမနဲ့ကြိုက်ပြီးတော့မှသူ့ပုံစံပြောင်းသွားတာမဟုတ်တာညီမအဲ့ပုံစံကပဲကြိုက်ခဲ့တာပဲဟာ။ဟာမဟုတ်ဘူးလေမမရဲ့ကြိုက်ပြီးမှတော့ကိုလိုချင်တဲ့ပုံစံကိုပြောင်းပြစ်ယူရမှာပေါ့အဲ့ဒါကြောင့်မမဆရာအကြံဉာဏ်တောင်းနေရလေအဲ့ဒါဆိုရင်တော့တီရီကိုမှပြောမယ်ယောက်ျားတစ်ယောက်ကိုဘယ်မိန်းမကမှပုံစံပြောင်းပြစ်လို့မရဘူးငါနဲ့ရပြီးသွားရင်တော့ကလေးကချီကနေအစင်တန်းမြင့်သွားကောင်းပါရဲ့ငါနဲ့ရပြီးရင်တော့အရက်ပြက်သွားကောင်းပါရဲ့ဆီလေးပြက်သွားကောင်းပါရဲ့ကိုင်းရပြက်သွားကောင်းပါရဲ့မရှုပ်တော့ဘဲနဲ့ချင်းငိမ်သွားကောင်းပါရဲ့ဆိုတဲ့အတွေးမျိုးတွေကမိုက်မဲတဲ့မိမကြီးပဲတွေးတတ်ကြတာအဲ့တော့ယောက်ျားတစ်ယောက်ကိုချစ်တော့မယ်ယူတော့မယ်ကြံ့ရင်သူ့ရဲ့လက်ရှိအခြေအနေလက်ရှိပုံစံလက်ခံနိုင်ဖို့ရည်ရည်စဉ်းစားဖို့လိုတယ်ထိုင်းမဲမမရဲ့တီတီဖြစ်စေချင်တာကိုသူ့လိုက်ရောရင်တီတီစိတ်ချမ်းသာမှာပေါ့哦သူ့အတွက်လည်းအရေးပါကို့အတွက်လည်းအရေးပါဘဝအတွက်အရေးပါတာမျိုးပဲခိုင်ခိုင်မာမာတောင်းဆိုဖို့ခြံထားအောင်ပါဘို့ဘသူ့အတွက်မှအရေးမပါပဲမဖြစ်စလောက်ကိစ္စမျိုးဘာလို့စကားအဖတ်တင်ခံပြီးတောင်းဆိုနေမှာလဲပြီးတော့တီတီရပဲသူ့ကိုစားချစ်ခဲ့တာဆိုအဲ့ဒီတုန်းကတော့သူပျော်ပျနေတတ်တာရဲ့ဟိုဟာမဆောင်မဲနဲ့ရိုးသားတာတွေကချစ်စရာကောင်းနေတယ်လို့ပဲမမ
အခုပြန်တွေ့ကြည့်တော့လဲဘယ်လိုပုံစံမျိုးတသက်လုံးလက်ခံသွားမှာတမျိုးကြီးပဲမှားရဲ့မကြိုက်ပါဘူးပြန်တွေ့လိုက်တိုင်းလဲစိတ်မချမ်းသာပါဘူးမမရဲ့ဟိုအဲ့ဒါကြောင့်လေတီးဘာဆက်လုပ်တင်လဲဆိုတာကိုမမဖြေပေးပါနော်အဲ့ဒါတီးတီးနဲ့ပဲဆိုင်နေကိုရဲ့ဘဝတသက်တာအရေးမလို့ကိုလက်မခံနိုင်ဘူးဆိုလို့ရှင်တော့ရှစ်ဆက်မတိုးဘူးပဲမမကတော့ပြောနိုင်မယ် Thank you ပါမမရဲ့လက်ထပ်ဖို့ကိစ္စကိုလည်းတတိတေချာပြန်စဉ်းစားပါမယ်အေးကင်တော့တော့၄ယောက်စားတဲ့တမီးကြီးအခုတော့၃ယောက်စားဖြစ်တော့ကင်တော့နည်းနည်းများသွားတယ်ဘယ်လိုဖြစ်သွားလို့လဲခုနကပဲမမဲတက်နေစီကဖုန်းလာတယ်တမီးရဲ့သူအရေးကြီးတဲ့ကိစ္စတစ်ခုပေါ်လာလို့မလာနိုင်တော့ဘူးတဲ့လေသူလာမှမလို့တမီးတို့ကတော့အကင်တွေစားဖို့စီစဉ်ထားတာလေကို့အိမ်သားတွေပဲဆိုရင်တော့ရှိတာနဲ့ပဲစားလိုက်ရုံပဲဗောသူမလာလဲဘာဖြစ်လဲတမီးရဲ့အနည်းတို့ပဲစားလိုက်ကြတာဗောပြီးတော့တမီးဖေကလေသူ့ရဲ့မိတ်ဆွေ chest ထိုးဖက်ဥမမောင်ကိုခေါ်ဖို့အတွက်ကိုစိတ်ကူးပြီးပြီไอ้กูเนี่ยแต่ก็เหมยอโลเว้ยตู้รอบก็เว้ยอเมยอู้ซ่าไปเลยทีมามีบ่ายเนี่ยตู้รู้ซ่าผู้ซีเซ็นท่าได้ห่าตะมิดิชเองไอ้ตะโลเซ็บเป็ดหมู่မျိုးดิตะมะนี่ตัวไม่ผิดภาษีตะมิเนาะตะมิอ่ะบ่รู้ไม่ผิดหรอกมาเลยงาตะมิอ่ะติชินตวนเลยอัจฉุปุถุรเนี่ยออมเมยจ่อจ้าเนี่ยเบสเซลล่าอัจฉิสายเสียมาไอ้หนองเบสเซโฮยลาสุดะอมีผีคันหน้าอยู่เนี่ยออมเมยจ่อจ้าเนี่ยดูอัจฉิเนี่ยไอ้หนองนี่สู่ราดิโกပြတ်တော့အောင်စဉ်းစားပြီးတော့နားလည်မှုရှိတယ်သူလေတမီးရဲ့အဲ့ဒါကလည်းအများကဝိုင်းချင်းမုံမီတွန်းဖို့လို့ရောက်လာတာပါဖေဖေရဲ့အများကလက်ခံချင်းမုံနဲ့ဆိုကြတဲ့ကတမီးရဲ့မြင်တမီးရဲ့ idea တွေကိုသဘောကျနှက်တယ်လို့ပေါ့တမီးရဲ့တမီးကအများနဲ့ပူပြီးတော့ကိုယ့်ရဲ့အိမ်အောင်ဘက်အပေါ်မှာနားလည်နိုင်မှုရှိရမယ်ညှိနှိုင်းနိုင်တဲ့အမြင်တွေရှိရမယ်လေတမီးရဲ့မဟုတ်ဘူးလားတင်းရှင်းရဲ့ဘာပဲဖြစ်ဖြစ်လူပေါ်မှာပဲမူတည်ပါတယ်နားလည်ခွန့်လွတ်တက်တဲ့သူကလေပို့ပြီးတော့တီးခံပေးလိုက်ပေါ့ဟုတ်ဘူးလားเดี๋ยวฉันจะลาบ่แม่นี่อ๋อดาเนี่ยตะมี้โหเปล่าเสียสิแกลาอันนี้ตะมี้โหเปล่าเสียสิแกไทอันนี้ดูเลยเดียวก็เลย Cherry FM Radio Channel ตะคู่มาลงนี่แหละเออตรุ๊กอ่ะซีซั่นติดเลยทุ่งเล่นจริงเด้ตรุ๊กอ่ะฟ้องเปล่าซีซั่นติดเลยตรุ๊กอ่ะเสกู้ยาจ๋าအဲ့တော့ပရိသတ်ရဲ့အမှုပညာရှင်ရဲ့ဟို live ဖုန်းပြောကြမယ်ပေါ့လေအမေးဖြေခန္ဓာကတော့တို့ကအိမ်ထောင်ရေးအချစ်ရေးအဲ့တီးသန့်ခန္ဓာကိုပဲအမေးဖြေလုပ်ကြမှာတပတ်ကိုနှစ်ရက်လွင့်မယ်တဲ့အဲ့တော့သမီးကဒီအမေးဖြေခန္ဓာတွေမှာပိုင်နိုင်တဲ့သူဆိုတော့လေဟောအနီအဲ့ဒါတော့မဖြစ်နိုင်အောင်ထင်တယ်အနီကဟိုတရှိကလေစာပဲရေးနိုင်တာအဲ့လိုမျိုးဟိုစကားကိုအဲ့လိုချောချောမမောပြပြဖြစ်နေလျှက်ရပြပြန်ပြောနိုင်ဘူးကြတော့စင်မကြီးလောက်ဘူးထင်တယ်အင်းစဉ်းစားပါအောင်တမီးရဲ့တမီးရဲ့စာဖတ်ပြတဲ့တချို့ကအပြစ်မှတောင်းဖုန်းနဲ့ဆက်ပြီးတော့တိုင်ပင်ကြအကြံဉာဏ်တွေတောင်းကြတယ်ဆိုသူတို့လည်းအပြစ်မှပြောသူလူဆိုသူလူမျိုးပါပဲတမီးရဲ့တိတ်ပြီးလေးလေးနက်နက်ကြီးမှမဟုတ်တာပဲနော်တမီးစဉ်းတော့စဉ်းစားလိုက်ပါအောင်မယ်ပဲမရတော့မဟုတ်ပါဘူးဒီရဲ့ဟိုကိုမလုပ်ဘူးတဲ့အလုပ်တစ်ခုဆိုတော့လေရလကကောင်းနိုင်ပါမလားလို့သမီးသာလက်ခံမယ်ဆိုရင်သူတို့ကသမီးကိုဆက်သွဲကြမှာကဲပါဒီလောက်ကိစ္စကိုခဏထားလိုက်အောင်နော်အစားတောက်တယ်ကိုအာယုံထားလိုက်ကြအောင်ကဲလာကောင်းတယ်ဟုတ်ပြီတေချာစဉ်းစားကြည့်လို့ရှိရင်ဒီနေ့လိုမျိုးကိုမလုပ်တင်ဘူးစိတ်ဆက်ွယ်ပြီးတဲ့ဟာဖေဖေနဲ့ကိုလည်းပြန်ဆုံနေရမှာမဟုတ်ဘူးဖေဖေကဘာဘီကျူးဆိုင်နဲ့စကားပြောအောင်လို့ဖိတ်တယ်နေကြမှာပဲကိုကဖြတ်ပြလိုက်တယ်ဆိုအောင်သူကနေတစင်ကိုတို့နှစ်ဦးရဲ့ဆန္ဒနဲ့သဘောကျရွေးချယ်ခဲ့ကြတာပဲစစ်စစ်ပြီးလက်ထပ်ကြတော့မယ်ဆိုတာလူကြီးတွေအတိအကျစဉ်းစားမဟုတ်ဘူးတီဗီလာကိစ္စဆိုတော့အထူးတွေပြောကြရလည်းမရှိပါဘူးတင်ရှင်းရအခုလည်းမှာတငယ်ချင်းတယောက်ပါနိုင်ငံခြားထွက်တော့မှာမဟုတ်လို့ကိုမရမကခေါ်လာတာသူကိစ္စနောက်ရရွှေ့လို့မရအောင်ဟုတ်ပါတယ်တင်ရှင်းကဘယ်နေ့စကားပြောပြောရတာပဲဟာနော်ပြီးတော့ဖေဖေတို့ကလည်းဒီနိုင်ငံမှာရှိနေတာပဲ
တကယ်ကိုငေါ့လားမငေါ့ပါဘူးရိုးရိုးပဲပြောတာပါအခုဘာတွေလှုပ်ရှုပ်နေသေးလဲအဲ့ဒါကိုသိချင်တယ်ရှေ့တစ်ပတ်တည်းကြလို့ရှိရင်နော်မင်္ဂလာကိတ်မှာဖို့အတွက်အဲ့ဒါသွားကြည့်ပြီးမြည်အောင်ပါအဲ့လိုက်ဖို့ကြိုးပြောထားပြီးသားနော်အရေးကြီးလို့လားတရှင်ကိုမကိတ်မို့မကြိုက်တာမြည်ကြည့်လေအရသာသိမှလည်းမဟုတ်ဘူးအရေးကြီးတာမကြီးရတာမင်္ဂလာကိတ်မို့လို့နှစ်ယောက်တူတူသွားကြင်ပါတယ်လို့ပြောထားတယ်လေโอเคလေရှင်နေတော့ပါပဲထပ်တော့ကြတာပေါ့ဒါပဲနော်ฮัลโหลมะตีรีบาเปียดิงาไอ้တော့မလို့ตีรีကိုစိုးပေကိုဖြတ်ဖြတ်လိုက်တော့မလို့အေးဖြတ်လိုက်တော့ตีรีရေကဲဒါပဲเนาะဟာကဲဆရာမရေခုလိုဆရာမနဲ့စကားပြောခွင့်ရတာဝမ်းသာလိုက်တာဆရာမရေကျမလည်းဝမ်းသာပါတယ်ကျမနာမည်မဆန္နာလို့ခေါ်ပါတယ်ဆရာမဆရာမကိုတခုလောက်မေးကြည့်ချင်လို့ပါဟုတ်ကဲ့ပြောပါမဆန္နာဆရာမရေချစ်မိပြီဆိုရင်ကန်စိုးဖို့ကြီးပဲလားဟိုအချစ်ရေးမှာကန်ကောင်းမှုဘာများလုပ်လို့ရမလဲလို့ခြုံလိုက်ရတော့အမြဲတမ်းကန်မကောင်းတာကြီးပဲမို့လို့ပါဟုတ်ကဲ့မဆန္နာအချစ်ဆိုတာကံကောင်းမှုမျိုးလင့်နိုင်လေကံကောင်းမလာတတ်သလိုအများနဲ့လည်းကံမဆိုးနိုင်ပါအောင်ကံဆိုးတာတွေကိုကြုံခဲ့ပြီးပြီဆိုရင်တော့တစ်ချိန်ချိန်မှာကံကောင်းလာနိုင်မှာပါအဲ့လိုပဲမျောလင်းရတာပါပဲဆရာမရေအခုတော့လေကိုကလည်းလျှက်ပေါ်လို့လीတာမဟုတ်ပဲနဲ့နှစ်ချိန်တော့အသေးခွဲခဲ့ရပြီကိုကမိမသားဆိုတော့နောက်တစ်ချိန်ဆိုတော့ရှိဖို့တင့်မအောင်မလားဆရာမယောက်ျားတွေရဲ့အတွင်းစိတ်ကို၃နှစ်၃မိုးလောက်အချိန်ယူပြီးခံမှန်းရင်တော့မှာပဲဆုံးဖြတ်နိုင်မှုတွေခဲရင်ပါတယ်ဟန်ဆောင်မှုမှာကျွမ်းကျင်တဲ့ယောက်ျားတွေဆိုလို့ရှိရင်ပို့ပြီးတော့တောင်းခဲရင်သေးတယ်ကိုထင်တာနဲ့လွဲတတ်တယ်လေအဲ့တော့အချင်းယူလီကောင်းလီမို့လို့ဒီတခါတော့အဆုံးဖြတ်မစိုးလိုက်ပါနဲ့လို့သတိပေးပါရစေမဆန္နာဟုတ်ကဲ့မကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ပါမဆန္နာဗုဒ္ဓရှင်များရှင်ခုဆိုရင်လေလိုက်မှာဖြေခိုင်းမှာဆိုရဲဆရာမတင့်ရှင်းသွင်းရဲ့အချီအိမ်တော်ကြီးအမေးဖြေဖုံးပြောတဲ့ခဏလေးအချင်းရှေ့သွားပြီဖြစ်တဲ့အတွက်ဖုံးပြောဖို့စောင့်နေကြတဲ့ပြည်သက်များနောက်တစ်ပတ်မှပဲထပ်မံဖုန်းခေါ်လိုက်ပါအောင်လို့ပန်ကြားလိုက်ပါရရှင်။ကဲဘီဘီဒီနေ့ဘီဘီရောက်နေကြ။ကျွန်တော်သေးပါ့မလဲ။ဟိုကောင်ကြီးလိုက်လေအမြဲဆက်စီနေစိတ်ပြတ်ဖို့ကောင်းတာပဲအရင်ညက်ပတ်တယ်อ่าตีก็เลยกว่าตีโฟเซ่ก็เลยกูนี่มาโมจูอ่ะเนี่ยอตีนตีล่ะดิกูปุนานะกูเนี่ยดีใจมั้ยกูมาทุบตีลงไปเยอะมานี่เนี่ยเอาดีปุนานกูเปียงเลยพี่แล้วไม่หนีได้กูตีก็เลยกว่าหลูเดียวมาวุฒิษาอะเยไม่จีบอ่ะกูสိတ်นี่สိတ်ตาก้าวมาอะเยจีซอถ้ากูรู้ตังเงินจริงอ่ะอารมณ์ตับแบตาคือกูอ่ะนี่กูก็ตังเงินจริงเนี่ยชินแล้วรู้สิเนี่ยตีแบบเนี้ยเบ้แผ่กันได้อ่ะเนาะกูก็ตังเงินจริงเนี่ยตีอ่ะนี่กูก็ว่ามาบดุอ่ะตะตะลงปัดตัดได้อ่ะมาเลยอตีอะบลูပြောได้ล่ะดิตีอ่ะအချစ်ဆုံးတငယ်ချင်းဆိုတာတသက်လုံးပတ်သက်နေရမှာပဲလေ။ဒါတို့သေးနားလေရမယ်။သဘောထားသေးလို့မရဘူး။သေရောဘာဖြစ်လဲကွာ။သေရင်ကိုကိုကချစ်သူလေ။လက်ထပ်ပြီးွားရင်ကိုကိုကဇနီးမယားဖြစ်မှာလေ။သူတို့ကတငယ်ချင်းတွေဘာဆိုင်လို့လဲကိုကိုကလာမရှင်းမ်းမှာနဲ့ကွာ။ဟုတ်ပါပြီ။ကိုကလည်းရှင်းနေတာမဟုတ်ပါဘူး။တသက်စီဆိုတာကိုပြောပြတာ။ဇနီးကဇနီးဘောတာကဘောတာ။ဘာမှမဆိုင်ဘူးတသက်စီ။ဘာမှမဆိုင်ဘူးလို့သဘောထားရင်လည်းရပါရဲ့လေ။ဒါပေမဲ့အချိန်နေတဲ့အချိန်ခါဆိုတာအများနဲ့ပြောင်းလဲတတ်တယ်ကိုကို။ကိုကိုနဲ့လက်ထပ်ဖြင်းမှဇနီးမယားဖြစ်မှာကိုကိုနဲ့လက်မထပ်ဖြင်းတော့ဘာမှမဆိုင်ဘူးလေဟုတ်ပါရဲ့နော်တေးကကိုနဲ့လက်ထပ်ဖြင်းမယ်လို့မယုံကြည်တော့ဘူးမမကလည်းပြောပါတယ်ကိုကိုနဲ့မယူနဲ့တော့တဲ့ဘယ်ကမမပြောရမမတင်ရှင်းသွင်းဟာဒီစားရေးစီကမှ तू နဲ့မဆိုင်တာဘာလို့ဝင်ပါလဲမသိဘူးကွာ तू ဝင်ပါတာတေးလက်ခံလို့ဗောကိုကိုရဲ့ตัวสายเสียมาสรบุธุตาปี่ส่งเนี่ยอาล้องตีอาล้องน้าเลยลิอ่ะตีดิสายเสียสรเลยหลูเว้ยเลยกว่าหลูสรตู้เยอัตแย่ตู้เยอึดจุ तू ลิ้นลาเลยตะหลอกเว้ย तू ตัดตีน้าเลยมาบ่หลูเลี้ยงเนี่ยอภิเผ็ดดิหลูเลี้ยงเนี่ยขันษาแจ็ดดิกู तू บ่รู้เลิกไปน้าเลยไหนมาเลยกว่า
ကိုကိုကလည်းမမအဖြေပေးလိုက်လို့လေအချစ်ရဲ့အိမ်တော်ကြီးအဆင်ပြေသွားတဲ့သူတွေအများကြီးပဲကိုကိုရဲ့ဟာတော်စမ်းပါကွာ तू အဲ့လိုပြောလိုက်လို့ကွဲပြဲသွားရတဲ့အချစ်ရဲ့အိမ်တော်ကြီးတွေဘလောက်များနေပြီလဲဆိုတော့မင်းသိလို့လားအခုတော့မင်းနဲ့ကိုလမ်းခွဲခိုင်းနေပြီလေမင်းကွာလက်လို့ဆိုပဲနဲ့ဘာတွေရှောက်ပြောနေမှမသိလက်လို့ဆိုပဲပြောရတော့မဖြစ်နိုင်ပါဘူးကိုကိုရဲ့မမကိုရိုင်းကလည်းမကြခင်လက်ထပ်တော့မှာဆိုတော့အမှန်တရားနဲ့အနည်းဆက်ဆုံးတော့ဆုံးဖြတ်ပေးမှာပါဟာအတူကြလို့လက်ထပ်ပဲကိုတို့ကကြလို့လမ်းခွဲခိုင်းနေတော်တော်တရားမျှတာနဲ့မိမ့်ပါပဲကွာဒီမှာသီပြီလူတရားကဘလောက်အကောင်းမြင်နေတယ်လဲဘလောက်အဆိုးမြင်နေတယ်လဲဘလောက်ထိမျက်မျက်တတတွေးနေတယ်လဲဆိုတဲ့အပေါ်မှာသူ့ရဲ့ရည်ချင်းကမူတည်တယ်ဘာဖြစ်ကိုနဲ့ဒီလမ်းခွဲလိုက်တာအကောင်းဆုံးဖြစ်မှာပါကိုကိုလည်းတီးရင်နဲ့တူနိုင်ငံခြားမလိုက်နိုင်ဘူးမှလားသီပြီသီပြီကနိုင်ငံခြားကိုဘာသွားလို့မှာလဲကိုကဘာလုပ်ရမှာလဲကိုကဒီမှာဝက်ရှော့လုပ်ငန်းကိုဦးစီးပြီးလုပ်နေရလဲကွာဟိုရောက်မှာ KFC မှာစပွဲထိုးရတာတော့ဟိုတယ်မှာတန်ရှင်းလို့ရတာလို့အဲ့ဒါတွေအားလုံးကိုကဘာလို့ရမှာလဲအဲ့ဒါကြောင့်ကို့အတွက်မကောင်းဘူးလို့သိကြရင်စိုးအတင်းမတိုးပါနဲ့လို့မမပြောတာလို့ကိုကိုတီးကိုမေ့လိုက်ပါတော့တော်ပြီကွာနားစားပါကြည့်ရအောင်အစားရမင်းဘာဆိုတော့ तू ကတိပြီးမှမင်းကိုအသေးအတန်လိုက်ရောခဲ့တာအခုကျမှဒီပုံစံကြီးကအားမရပါဘူးမကျင်တတ်ပါဘူးဆိုတော့လုံးဝမမှန်ကောင်တလေးတော့ငါလည်းခံစားရတာပေါ့ကွာ။ तू အမကိုအထင်သေးတာ။မင်းကဘာလို့ခံစားအောင်။ဗားလေ။မင်းကသူ့ကိုကြွေသွားလို့လား။ဟမ်။သူ့ပုံစံနဲ့အတင်းလာရောပြီးသွားရောလား။ဒါကလည်းငါတို့စက်ဖို့ကောင်းလို့မင်းပြောဖြစ်သွားတာပါ။မင်းပြောတာမှန်တော့မှန်ပါလေ။ဒါပဲကွာ။သူများသမီးသားကြောင့်ဝင်ရှုပ်တယ်။ဟိုစာရေးဆရာမကလုံးဝမကျေနပ်ဘူး။ဟော။မင်းလည်းဆက်မှာကွာခံစားမနေနဲ့။ဒီတကားမင်းလုံးသားပြင်းပြင်းထန်ထန်တောင်းဆိုလာမယ်မိန်းမတရားကိုတွေ့တော့မှအသေးအတန်ချစ်ပြလိုက်။ဟုတ်တယ်။အတော်ပါတော့ကြံမေးပုံသားရဲ့သူကစခဲ့တဲ့ဇာလန်းတော့မှသူကပဲစပြီးလမ်းခွဲသွားတာကိုကများအဲ့ဇာလန်းကိုစမြင်ဘလောက်များခံစားရမလဲမသိမကြုံသေးလို့ပါကဲကဲငါအကားအလုံးပြင်ပြီးပါပြီကောင်းမောင်းဆန်းလိုက်ကြအောင်ခင်းလိုက်ခင်းလိုက်ကဲကဲတော်ကဟာရရရရဲမဖွင့်နေဟုတ်ကဲ့ဒီကစုနေရမယ်ရလေအင်းဒီကိုအေးအောင်လို့မဖွင့်ဘူးဟဲ့ငါဒီအနောက်ပါပါတော့ယူလိုက်နော်ဆလာရဟမ်ဟောဒီထားလိုက်စမ်းပါကွာရေးသားရင်ကြောက်ယူတယ်ဟဲ့ဟာနေပေါ်ပြောလိုက်ညောညောတော့သမ်းပါလေကွာဒီဖဲလာလေညောက်တယ်လားခဲလာလာပေါ့ရှင်းနေကြပါဘာမှမဆိုင်တော့ဘာမှလာပြောကြမှာမဟုတ်ဘူးဟာတိရိဖေးကိုရင်ရင်ချင်းလာနှုတ်ဆက်တာလေကွာနှုတ်ဆက်เสียလဲဘာမှမလို့တော့ပါဘူးဟာတိရိမပြက်လာရည်လားကွာမင်းနဲ့ငါဘာမှပြဿနာကြီးကြီးမားမားလည်းမရှိခဲ့ပင်နဲ့မင်းအဲ့လောက်ဒီခါခါတိတိဖြစ်နေကြအကြောင်းမရှိပါဘူးအခုမင်းနဲ့ကိုနဲ့ဖြစ်ခဲ့တဲ့ပြဿနာတွေအားလုံးမင်းဆန္ဒမင်းသဘောနဲ့ဆုံးဖြတ်ခဲ့တာကြီးပဲမဟုတ်ဘူးလားကို့ကိုဖြတ်ခဲ့တာလည်းမင်းပဲလေမင်းကိုဘယ်နှခါလိုင်းလောက်ချက်ဘူးလဲပြောအဲ့ဒါပဲကျွန်မမကျင်တဲ့ပုံစံအဲ့လိုပုံစံမျိုးတွေပဲကဲဘလို့ပုံစံမျိုးလဲကွာပြောပြပါဦးရှင်းနဲ့ကျမပြတ်တော့ကျမခံစားရတာပဲလေမျောလဲမျောလဲမိပါတယ်အားကြောင့်ကျမမမတင်ရှင်စီကိုဖုန်းဆက်တယ်မမကလည်းကဲလာပြမိဒီမမကွာအခုချိန်ထိအဲ့ဒီစာရေးဆရာမနာမျိုးကြားနေရတော့ကြားမှာပေါ့မမကိုကျမယုံကြည်အားကိုးရတာပဲဥစ္စာမမကပြောတယ်ချက်လိုက်ပြီဆိုရင်လည်းယောက်ျားလေးဘက်ကိုစောင့်ကြည့်ပါဘုံနဲ့သူ့ဘက်ကဆက်တွယ်လာရင်တော့ပြန်စဉ်းစားပေးသင့်တယ်တဲ့အဲ့ဒါမှမဟုတ်ဘူးသူ့ဘက်ကမဆက်တော်ရလားဦးမာနရေထားနေရဆိုရင်တော့တီတီကိုစိုက်ဖြတ်လိုက်ပါတော့တဲ့ရှင်ကကျမကိုလုံးဝမဆက်တော်ရလားတီတီလည်းရှင်ကိုအရန်စိုက်ပြတ်သွားတယ်နောက်လာစမ်းကြရင်လည်းတီနိုင်ငံခြားကိုသွားတော့မယ်ရှင်ကျမနဲ့လုံးဝမဆက်တော်ပါနဲ့ထားပဲမင်းကမတော်ပါနဲ့လို့ငါပြောသားပဲ။ဘာပြောလဲလို့လဲ။ငါဟိုဝင်းမောက်ကိုပို့ပြီးဒေါကန်။ဘယ်မင်းမလဲ။အဘသူပြရမှာလဲ။ဟိုတင်ရှင်းသွင်းဆိုတဲ့စာရေးဆရာမလေး။မစိမစိကွာကြားရရဝင်ပြီးတော့ဆုံးဖြတ်တယ်။အခုချိန်ကြီးသူ့ရဲ့အော်ရတယ်ငါကြားနေရတော့။ငါတော့ရင်းနဲ့ဒေါသထွက်လာပြီ။မလွယ်ပါလားကွာ။ဒါပေမဲ့လည်းမင်းတီတီကလက်မကန်ဘာမှမဖြစ်ပါဘူး။
ก็เลยลูกชี้แล้วใช่ป่ะกว่าอะคู่เฉยมาซาเต็มบีเลไลมาผีไกมาสวยอสีเซนเลียวซาเยเสียมาเต็มเชิญตวยน่ะตาวันอยู่ผีจ้าเต็มเสร็จไปแล้วมันဖြစ်ပါတယ်ฮัลโหลฮัลโหลมะม่าเต็มเชิญตวยน่ะเหรอหอบป่ะเนี่ยมาลีเหวันตาไล่ดามะม่าเอะม่ารัวเลยมะม่าเอซาเผ่ปริตัตติบาอะคู่โหลမျိုးท้ายแฟนเปียวกวนหาดิยังวันตาล่ะเวเจซุเต็มมาเลยเนาะญาติมาลี ဖုန်းပြောချိန်သုံးနေပေးကြတာမလို့မင်းချင်တဲ့မိကုံးလေးကိုအရင်မေးပါနော်ဟုတ်ကဲ့မေးပါပါမမခုခေတ်မှာလေအရင်တော့ထက်အိမ်ထောင်လေးပြုတ်ကွဲကြတာများလာသလားလို့ထင်မိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မမတိတိတော့ယူဆချက်လေးကိုပြေးပေးပါလားအဲ့ဒီကိစ္စနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီကိစ္စတော့တော်တော်လေးခက်ရင်တာပေါ့နော်အမတော့အကြံပေးချင်တာတော့ညီမလေးရဲ့ ဟိုဒီလိုကိစ္စမျိုးဆိုတာတော့အရင်စလို့ဆုံးဖြတ်တာမကောင်းဘူးလို့မထင်နဲ့ဒီအိမ်တော်ရေးကိစ္စတွေအခြေရေးကိစ္စတွေဆိုတာကတော့အင်မတန်မှလေရှုပ်ထွေးပါတယ်တော်တော်လေးလက်ခင်းရင်ပါတယ်ခုနောက်ပိုင်း28ရာစုမှာအိမ်တော်ရေးပြဿနာနဲ့ကွာရှင်းပြတ်ဆဲမှုတွေကပိုပြီးတော့များပြားလာပါတယ်အနောက်နိုင်ငံများမှာတော့အိမ်တော်ကွဲနှုန်းကပိုပြီးမြင့်မာပြီးတော့မမတို့အာရှနိုင်ငံတွေမှာတော့ရာခိုင်နှုန်းနည်
ไอ้หนองปิ่วรอแม้หลุใส่กูเองกูไอ้หนองตายาไข่เมียบูเปียวชวนเสร็จจ้างตาบัวชาไข่น้องตัวจ่อหลอกไปเหมี่ยวลิ้นเสียชื่อเองดีท่ามาตาไอ้หนองปิ่วแม้ลุงเอ๋ยโอ้เทียงเทียนมาเนี่ยใส่ได้จ่อช่องแล่นน่ะเว้ยฮะตัวเราไม่จ่ายเงินแล้วถ้าจ่อมาฮะไอ้เราลงมาใหม่ช่วยอ่ะ ดีไซน์เสียมาเนเน่บ่ปัญญาไปไล่เนาะก้าวไม่ทันอันนี้อยู่ในอย่างเดียวเขาพ่อเลยบ้าเราเขาแกลี เนี่ยดีนี่ไล่มายามเองสูรไล่หลักเลยอะตัวนั้นเนี่ยเราสิอ๋อเป็นแม่หนอบ่บ่อยเอ้พับลูกไล่หลาเลยอันนี้เว้ยอ๋อแค่แม่มาหน้าหนิเด้ตัวเล็บประชาริตันนี่ลูกเลยอ๋ออืมแต่ไม่เอาผมเพื่อนเลยกูไม่ได้รู้มีดาวน์ในหน้าตาสามเอ้ลูกพี่โอเคเลยกูไม่ได้กล้าเลยตัวดีเนี่ยเอาหน้าจ้าเอ้สูบอยู่ไอ้ฟงเสียบอยู่ละลูกจีนี่มีข้าวสุราไม่พี่โอ ลูกจีนี่มีข้าวสวยเลยหน้าตาสาวแบบเท่าไรแต่ไม่เอาอันนี้มันไม่แต่ไม่รู้ยังเปียวท่าอะไรก็เอามาทำดิเอ๋เลยงูเอ๋ล่ะเลยดีสักอาเป็นเปียวมาเว้ยทุบเอาอีเปียวอะไรบ้าบ้าเปียวหมดเลยอันนี้เต็มเชียงเปียวบ้านนี้ต้องมีอามหน้าบ้านเนี่ยโอ้อันนี้รู้ดินสักอาคู่จ้าสักอาเนี่ยจ้ากันยาเลยเต็มเชียงอีน้องจ้ากันบุเรศู เขาเด้เป็นเสียงไอ้น้องผิวแก่บุเร่เด้ไอ้น้องจ้าแก่บุเร่เด้อะไรฮะมาเขาด่ามาเขาเบาอันนี้เอ้ทุกข่าวเว้ยไอ้น้องจ้าคนนี้นะต้องมีมาจีนซะหรอมาแบบไม่ใช่แก่บัวบุกูมีแต่เนี่ยเรามาเว้ยอ้าวตัวยังไม่เสร็จไปเลยยืนนี่ดีเช่นนี้ได้ยาวละอันนี้ยูรู้ตีเว้ยลิฮะที่ตัวเนี่ยเบี้ยนี่เป็นรถทัวร์ละเลยต้องมีเส้นสายรถเราไม่ยาวเอ้ยเป็นรถแบบพี่ ที่เดินยังไปฮันนี่ไปรู้ทัวร์ละเลยต้องมีเส้นสายรถเราไม่ยาวเอ้ยไปรู้แบบพี่ๆที่เดินยังจ้าอะไรหรอเส้นเท้าเสียตัวพี่เลยที่เชียงปูสุราบ่บ่ไปก็ละหาทัวร์ยาวเมื่อไม่เล่มหอบรู้พี่ๆที่เดินยังทัวร์ละอะไรไม่ติดที่เชียงเล่นน่ะไม่จีเดียวไปเลยที่เชียงสุราเมื่อไม่เมื่อไม่สุราแต่พอจะบ่าวว่าอันนี้เนี่ยเล่าว่าพี่ว่าแต่ทางเราต้องยกดวงรู้พี่เลยเรื่องเส้นสายรถมีสีอะไรหรือมีสามีก็ละหาทัวร์เดียวสุรามาสั่งที่เชียงโน้
ตัวอ่ะเนี่ยไม่รู้มองหน้าใส่เนี่ยหลุดเลยเราไม่ติดเตชินอ่ะเราไม่ตู้มาไม่มองตัวหลอมองเสียอ่ะปิ้วกูเบลอมาเลยไม่หลุดแค่โอเคสิ่งกลางขึ้นนี่ว่าเนี่ยเตชินโหอันนี้ตัวอ่ะเนี่ยตะมี้ก็ไม่ยงเต็งงาลูกเมี้ยเสียซีนี่ล่ะหมอบ่าวจ้ากะซ่าတော့ดิงเนี่ยผิดตัวละบ่กวยนะพี่รอดิกิสสาမျိုးสู่ล่ะโหเปียไม่เปียไปไม่มีไปหนีรู้แล้วผิดตาหมอบูเลยเตชินน้าเลยบาเลยอันนี้ ที่เดียวจะไปอันนี้เวลาตุ้ยเราตัวอะไรตัวที่ฉันใส่ไม่เข้ามาอ๋อ เก
Kau baca mi ye, adi wen le yau jia jimu, same thing ni macam doa apa? Tapi orang kau ini tapi senang lagi piano, lusur ada dia, yang jimu biasa mah, jadi senang lu ya mah mula adi mi ye. Enak jamu adi ali, adi ni ni kau nong mita lagi. Jadi sih kau tengok aku ni ni ada apa? Bapa dia tengah mah mesti bulu tali, hula. Cepat deh mana adi? Mee bi pua lo luar bahari. Tapi macam di dalam ni wah, yang macam tu apa? Satu ni yo. Oh, anyway, di dalam tu, bayar ni perlu jaga ya le sura. Tiap-tiap tiga ni. Ani tengah jadi awak ni yang lain ni ali. Sao ngah sama, lu dia awak pihau tua rasa. ดีใจมั้งฮะโอเคดีใจเชียงงานนั่นเลยจะนี่ไปได้ปุ๊บเพื่อตัวเราต้องเนี่ยสาธารณประโยชน์ตัวนี้คุณมีลุงโยกี้สาสวนงานส่วนนั้นนั่นชิ้นสังเชียงใหม่นะฮะฮะเช่นเดียร์ร้านเนี่ยตัวเบ้เช่นเดียร์มาใช้สาวยาวหนึ่งปีเบ้ฮะก็ได้ก็ได้กูส่งเงินเสียเลยที่กูเล่าชื่อรู้พามีอะไรเช่นเดียร์ชูรู้จ้า พี่แกจะไปกับถ้าที่มาสาวหลังฮารองอะไรกูสาวหลังไอ้ลูกเดียวกับสายเสียมาเต็มเชนตัวมาเลยไอ้น้องชีเลยลูกเดียวตัวเลยไอ้เดียวตัวไอ้ลูกมันมีอะไรโอ้ไปจู่เดียวตัวอะไรอ๋อกูต้องการเลยไอ้หลังกูต้องการมาเข้าเยล่าลูกพี่ยังไม่ไล่เดียร์เลยโอ้มันไม่มีโอ้ไอ้เสียมาเยล่าลูกยังกูจู่หลังฮารองใจเดียร์กูไม่เคยเจอมาไอ้น้าพี่ตัวมาหรอกกูอาจจะรู้แค่พี่ได้ละดิเดี๋ยวนี้ไอ้เดี๋ยวนี้ไปดูว่าสาวเดียวอะไรสักจะมาตีเจ
မမှန်ဘူးဆိုတာရယ်ဟိုပြီးတော့နောက်ထပ်မပြောဖို့မြတ်တာရခံဖို့ရယ်ပြီးတော့ဘယ်နေရာနေဘသူကကြားလာလဲဆိုတာကိုမေးချင်လို့ပါဟုတ်ပါရဲ့ကိုတက်ရယ်အဲ့ဒါဘသူကစပြောရယ်ဆိုတော့နည်းနည်းကိုကြီးစဉ်းစားပေးပါဦးအဲ့တဲ့ကအမှားကြီးပါပြီးတော့ထက်အတော်ရဲ့သားနဲ့အဲ့ဆရာမနေရာလက်ထပ်တော်မှာပြီးတော့အဲ့တဲ့ကဘသူပြောတာလဲဘယ်ကစကြားတာလဲဆိုတာကိုမေးပြီးတော့လေအဲ့တဲ့ကအမှားကြီးပါမဟုတ်ပါဘူးတော့မပြောပါနဲ့လို့ဟိုတောင်းမှန်ရုံမှာဟိုအေးအေးဆေးပါပဲအဲ့ဒီရဲ့ဘက်မှာစာအုပ်လာခဲ့တဲ့လူစရင်ကိုကြည့်လိုက်လို့ရှိရင်တော့တိမယ်ခဏလေးခဏအော်တွေ့ပြီတွေ့ပြီတွေ့ပြီသူပဲအဲ့ဒီနေရာအဲ့ဆရာမစာအုပ်ကိုလက်ငှားသွားတာမျိုးစော်လာတဲ့ရန်အော်တိုဟာမှတ်မိမှတ်မိအဲ့ဒီနေရာသူပြောထားတာအသေးချာပဲဟိုသူကအင်ဂျင်နီယာကြီးဟိုသူ့တက္ကသိုလ်ကြီးနေဆုပ်ယူဝက်ရှော့ဖွင့်လာတာနောက်တစ်ခုသူပြောသွားပါသေးတယ်အဲ့ဒီစာရေးဆရာမတင်ရှင်းတွင်ရယောက်ကြตุ๋ยตังเงินลิ้นชวยาสู่ล่ะเบ้อ้
เยอะเลยไม่ได้ดูเยอะเลยเสียมาเยอะแต่เสียเดียวมันจะมาตีไหนหรือเปล่าอ่ะไม่ตีเปล่าครับเนี่ยไม่ตีเปล่าโอเคอ้าวแล้วพี่รู้เสียมาหรือเปล่าอ๋อว่าจะเกิดดีดีหรือเปล่าพี่ว่าจะนอนว่าจะนอนรู้สิวแล้วเลยกาสมัยอาลูอยากกาสุยเสียเราไม่น่าสุยเสียมาคนนี้จังโอเคโอเคโอเคคนเราไม่ใช่อยู่ลำดีกันนะอ๋อเสียมาเสียมา เอาเสียมาเอาเสียมาเอาเสียมาเที่ยวเจ้าบ้านเจ้าบ้านเที่ยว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 เจ้าบ้าน
အဲ့ကိစ္စတွေကိုရှင်မဲပြောခဲ့တာဆို။အာကျွန်တော်ကဘာလို့ပြောအောင်မပြောပါဘူးဗျာ။ဟိုဘက်လမ်းအဆောင်ဆိုင်ရာပြောလိုက်တာကျမတို့။လွန်ခဲ့တဲ့တစ်ပတ်လောက်ကတဲ့ဒီ workshop ကကိုစော်လက်ဆိုတဲ့လူကပြောသွားတာလို့ဆန်ရှင်ကတေချာပြောလိုက်တယ်။အော်ဟုတ်အဲ့လိုပြောပြတယ်ဆိုတာလေကျွန်တော်ကဟိုဆီယမ်မဘက်ကနေနာပြီးတော့ပြောပြတာပါကျွန်တော်အရင်စိတ်လိုလိုပြောမိတာပါ။ရှင်ဘာကိစ္စနဲ့စိတ်တူရလဲ။အာတူရပါဘောဗျာ။ဟိုစားရစီအောင်တင်ရှင်းတွေမှာအိမ်တော်ရှိရုံမကဘူးကျွန်တော်တကယ်ချင်းလေးရွှေရအောင်သူ့ရဲ့ယောက်ျားမလို့ပြောကျွန်တော်စိတ်ကြူတာပေါ့မင်းကတော်ပါတော့ပါငါကအဖြစ်မှန်ကိုပြောရတယ်ကွာဟိုရှင်တော်လည်းဟိုအဲ့တရင်ကိုကြားလိုက်တော့ကျွန်တော်တကယ်ချင်းကဘူးမတိပါဘူးနဲ့စားရစီအောင်ရဲ့ယောက်ျားပြက်တယ်ဆိုပြီးဘာဒီမှလည်းမသိဘူးကျွန်တော်ပြောလိုက်မိတယ်တော်တော့လို့ငါပြောတယ်ဆိုလည်းမင်းကဒီတရင်ကိုဒီထက်ပိုပြီးမပြန့်အောင်တော့ကျွန်မတော့ရေဆုံးလိုက်မှအောင်ဖြစ်တော့မယ်လို့မို့ဆိုရင်ကျမတိတ်ခိုင်လဲနစ်နာလာပြီအဲ့တရင်ကဘသူတွေပြောသွားလဲဆိုတာကျမသိကျင်တယ်အဲ့ဒါမှပြည့်စုံတာပဲဟိုကျွန်တော်တို့စီမှာကားရပြင်းနဲ့မျိုးသမီးနှစ်ယောက်ကပြောသွားတာဗျာကိုစော်လဲရှင်ကိုရိုင်းတော်မှပဲမကြင်မနဲ့နဲ့မဟုတ်မှန်းသိနေရတာနဲ့များစာအုပ်ဆိုင်လိုနေရာမျိုးမှာထပ်ပြီးတော့မပြောသင့်ဘူးကျမထင်တယ်ဒါတော့ဗျာကျွန်တော်အနေနဲ့တော်တော့ဒီစကားကိုကျွန်တော်မဆက်ရဘူးအဲ့ဒီဆိုကျွန်တော်တောင်းပန်ပါလား။အခုလိုတည်င်းစကားတွေထွက်သွားတဲ့အတွက်လည်းကျွန်တော်တကယ်စိတ်မကောင်းပါဘူး။အပြစ်ရှိသည့်ဖြစ်စေမရှိသည့်ဖြစ်စေကျွန်တော်တို့အားလုံးကိုခုလိုပေးပါလို့ကျွန်တော်တောင်းပန်ချင်ပါတယ哇沒了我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 ยีนี่ไปแล้วคงซ้าเลยบ่ฮั่นล่ะเตจาพี่อ่ะเมอกูมาตะเกเฉ็ดแต่ลูกก็ตุ่ยอ่ะเมียนๆมาหล่นชะไล่ဟုတ်တယ်ဟုတ်တယ်ยีกูได้อัจฉิสว่าเตียวเตจาเลยบ่พี่รอ तू ยีมั้นท่าได้ तू อ่ะบ้าหลุปုံเนี่ยไม่ขึ้นไหนมึงเนี่ยเตียวเมอไอ้หลูต้นๆต้นๆเนี่ยจ้องนี่တော့ไม่เข้าตะยุตะดิ้นนี่เผ็ดน่ะเมมาสิงาตั้วเปล่าเลยมาเนาะครับๆไอ้สกาโหงาภาษาก็ตะคงมาเปล่าไว้อ่ะหมอบูเนาะမင်းတို့ကလည်းလုံးကျန်ဇာလွန်တင်ပြောခဲ့တဲ့စကားတွေ။အေးရဟေးရဟေးရ။အဲ့တုန်းကငါတို့ပြောတော့မင်းငြိမ့်နေလေ။အဲ့မင်းသဘောတူတာပဲ။အေးလေ။အဲ့တုန်းကငါတို့မကြည်နဲ့လို့လုံးခဲ့မိတာကွာ။အခုတို့တွေ့လိုက်တော့လေမင်းသီရိထက်နဲ့ချားစီပဲကွာ။အိမ်ကြီးလည်းရတယ်။ချစ်ဖို့လည်းကောင်းတယ်။အဲ့ဒီတော့မင်းဆက်ပြီးတော့လှုပ်ရှားတင်တော့ရ။ဟာ။ဒါနဲ့သူကခုလက်ထပ်တော့မှာ။ဟာဟေး။လက်ထပ်ပွဲဆိုတာအချိန်မျိုးပြတ်သွားနိုင်တယ်မင်းနဲ့တိတိခတ်လို့ပေါ့ဒီမှာရရှင်းရှင်းပဲပြောမင်းလှုပ်ရှားမှာလားမလှုပ်ရှားလားမင်းမလှုပ်ရှားဆိုဒီကောင်ပြောဆိုတော့ငါသွားပြောလိုက်ပြောလိုက်နော်နေစားပါကွာမင်းကလည်း
ငါအာယုံစောင်းအောင်လာမလုပ်ဆမ်းပါနဲ့အခုရင်ခုန်နေတာလည်းတက်တာအောင်ငါလှုပ်လိုက်ပါဦးမယ်ကဲမင်းတို့လှုပ်ဆက်ကြရလှုပ်တော့မမဒီနေ့မမအဲ့ဆောင်မှာဖုန်းဖြေရမယ်မဟုတ်လားအင်းဟုတ်တယ်လေခုကနားရေးပါစင်နိုင်မမစင်နိုင်ဟုတ်စင်နိုင်ကငါရောက်သွားမှာဒုက္ခပဲနေ့လည်းငါဘာမှလုပ်မှာလားလို့လားဒုက္ခအေးမမရေဒါဖြစ်မမဒီမှာပဲကော်ဖီလုပ်ကုန်ထားတာအဆောထားလိုက်မယ်လေဝေးကော်ဖီတော့ဖြစ်မရှိဘူးတော်ပြီတော့ဘူးသူကရေနေတာပစ္စည်းစင်းနေဖြစ်ပြီလားဟုတ်ကဲ့မဖုန်းရဲ့ပတ်စံအိတ်ရဲ့ကားတော့ရဲ့အော်အမဟိုတနေ့ကပို့ရမယ်ဆိုတော့စမှုအဲ့ဒါမတွေ့ဘူးမစမှုဟုတ်ကဲ့တိဗီတိဗီတိဗီတိလိုက်တော့တိလိုက်တော့တင်းရှင်းသွေးဒုက္ခပဲစမှုဟိုဝက်ရှော့မှာကြာခဲ့ပြီဘယ်ဝက်ရှော့မှာလဲမမဟိုဝက်ရှော့လေဟိုနေ့ကိုပြောနေနေမလို့တိမှာလဲဒုက္ခပါပဲဆီမားရဲ့ FM Studio ပါဆီမားလာနေပြီထင်တယ်ဆန်နိုင်ခွဲရောက်လာဖို့လို့လှမ်းမိတတိပေးရပါအော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်မလာနေပါပြီလမ်းမှာလေကားတွေပိတ်နေလို့ဟိုဆန်နိုင်ခွဲအမိကြီးရောက်မှာပါနော်စိတ်မပူပါနဲ့သမီးလားဖေဖေအိမ်ကိုလာနေတယ်သမီးဟုတ်ဖေသမီးအိမ်မှာမဟုတ်ဘူး FM မှာဖုန်းပြေဖို့အတွက်သွားနေတာအေးဒါဆိုလို့ရှိရင်ဖေဖေအဲ့လာခဲ့မယ်လေသမီးတို့မင်္ဂလာဖိတ်စာအတွက်ဖေဖေကဖိတ်စာနမူနာယူလာတယ်သမီးကြည့်အောင်လေသမီးဩဖေဖေကလည်းသမီးမှသမီးလာယူမှာပေါ့အားနာစရာကြီးဟာတားပါချင်းအားနာစရာလားကွာဖေဖေကြိုရောက်လို့ရှိရင်အဲ့ရပဲစောင့်နေမှာလားသမီးဟုတ်ကဲ့ဟုတ်ကဲ့ဖေဟယ်လိုဆမရဲ့ FM Studio ပါဟုတ်ကဲ့ဟုတ်ကဲ့ဟိုဒီမှာရောက်တော့မယ်နော်ဟိုလမ်းထက်ရောက်နေပြီရှင့်ဒါပဲနော်သမီးလမ်းမှာမိဘတွေကမိတွေပြေဖေးဟဲ့မောလိုက်တာဆိုတော့ကားမမိလာတာသမီးမောနေတယ်ဆိုတော့စိတ်တွေလောနေလို့ဖြစ်မှာပေါ့ဒီမှာသမီးအိစာဆံပါကြဟုတ်ကဲ့ဟုတ်ကဲ့ကြည့်ပါဆမဖုန်းဝင်ဟုတ်လားဟိုစီစီကြတော့မလားမဟုတ်ဘူးအပြင်ဖုန်းမှာကိုဆက်မရဖုန်းခေါ်ရမရလို့ရဲကိုမျက်တက်နေလို့ပြောရဲဩဟုတ်ပြီဇာမပြန်ဓာတ်ခဏခဏလေးလေဟယ်လိုကိုပြောဒီဖုန်းဖုန်းလည်းဘယ်လိုဖြစ်နေတာလဲကိုမနေ့ထက်ကခေါ်နေတာဩဟုတ်တယ်ဖုန်းကဆိုင်းလန့်လောက်ထားမိလိုက်လို့ကိုတင်းရှင်းရလေအတန်သွင်းဖို့ချိန်နည်းနေပြီဟုတ်ပြောမယ်ဆိုလို့ရှင်မျက်နှာပြောနော်ကိုဒီနေ့ကိတ်မှုမိမဲ့ကိစ္စကိုမလိုက်နိုင်တော့ဘူးတရှင်းမှလားတရှင်းမဲ့သွားလိုက်တော့နော်ဟောကိုကလည်းကွာခဏခဏဖြတ်ရတာပြီးတော့ရက်တွေရွှေ့နေတာဘယ်နှခါရှိနေပြီလဲဒီတစ်ခါတော့သေချာလိုက်ခဲ့ပါလို့တောင်းမယ်ကားနဲ့ကိုလည်းဒီဘက်မှာနိုင်ငံခြားဧည့်သည်တွေနဲ့ချိန်ထားတယ်ပြီးတော့ကိုလည်းကိတ်မှုလုံးဝမကြိုက်ဘူးမမီးပဲနဲ့မှားလိုက်ပါလားတရှင်းရလဲဟယ်လိုဆီယမလာဟိုခဏခိုက်တော့သမီးဒီမှာဖုန်းလာနေတယ်ဖေနားထောင်ပြီးတော့မေးလာလိုက်ပါဖေဟယ်လိုအဲပြောစရာရှိတာပြောပါမောင်ရင်ဟာဘလို့ကိုကလည်းကွာမဝယ်ရင်ကိတ်အတွက်ကောပြီးတော့လက်မှတ်ထိုးတဲ့နေ့မှာကျွေးဖို့အတွက်ကိတ်ကောလူ30စာမှားအောင်မယ်လေပြီးတော့သူကဘလို့ကိတ်မျိုးစားရွေးမှလဲဆိုတော့ကိုကမီးရမှာဘာပဲဖြစ်ဖြစ်ကွာဘလောက်မှအရင်မကြည့်တဲ့ကိစ္စအောင်ကဲမြီးပြီးမှရွေးရမယ်ဆိုရင်တင်ရှင်းမှသာတင်ရှင်းမယ်မြီးပြီးတော့ရွေးလိုက်တော့ဒါပဲနော်ကိုဖုန်းချလိုက်တော့မှာသမီးပြဿနာတစ်ခုရှိနေလို့လားသမီးဟုတ်ရှိပါဦးပဲအော်ဖေဖေခုနကဘာလုပ်ရလဲလဲဖုန်းကကောလာဟလာထွက်နေတဲ့သူလို့တော့ပြောတာပဲအဲ့ဒါဘာလို့လဲသမီး
ဖေဖေကိုအလိုပဲပြောသွားလားအေးစတော့သူနာမည်တော့ပြောတာပဲကွာဖေဖေကလိုင်းမီရောထပ်ပြီးတော့အဲ့တိုင်းပြောသွားတယ်ဘာခေါ်လာတာလဲသမီးဒါသမီးနဲ့ပတ်သက်ပြီးတော့ဘာသတင်းတွေထွက်နေတာလဲဟမ်ဘာမှမပေါ့ဖေဟုတ်အကိစ္စသမီးနောက်မှာအေးစင်ရှင်းတော့မယ်သမီးစီစီစတော့မယ်ဖေနော်ဆမလောကလုံးဝင်လိုက်ရအောင်ဟုတ်ဟုတ်ပြီလာနော်ကဲတပည့်ဝင်လာတော့ဖိစာမှာတပါးလေးယူသွားမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာမမလေးအော်ရှင်ဟုတ်ဆောဆောဆရာမစီတောင်ဖုန်းဆက်လိုက်အော်ဟုတ်တယ်ရှင်ဘေဘေကိုဘာရှာပြောလိုက်သလဲဟုတ်တယ်လေခုနရှင်ဖုန်းထဲမှာဟိုကောလာဟာလာထွက်တဲ့လူပါညာဆိုပြီးပြောလိုက်တာအဲကျမဖြေပါဟောတော်ပါသေးရဲ့ဘာဖြစ်လို့တော်ပါသေးရဲ့လဲကမနဘလို့ဟိုကျမကိုဆီယမဆီယမလို့မခေါ်ပါနဲ့လားအလုံးခေါ်တဲ့တင့်ရှင်လို့ခေါ်လို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ကဘယ်လိုပဲခေါ်ရခေါ်ရခေါ်ပါလားအခုလာတာဘာကိစ္စလဲမသိဘူးအော်ဟိုကတင်းရှင်းမိကျန်ခဲ့တဲ့စာမူအဲ့စာမူပြန်လာပေးတာအခုကောင်းအောင်မှာပါလာအော်ဟုတ်တယ်အဲ့ဒါကျမလေးဖုန်းဆက်ပြီးတော့ပြန်တောင်းမလို့မအားသေးရနဲ့ပဲကျေးဇူးတင်ပါတယ်နော်အဲ့စာမူကတင်းရှင်းအတွက်အရန်ကိုတန်ဖိုးရှိမှာပဲနော်ဟုတ်တယ်ကိုဟိုတဲ့ကိုရွှေကျမကလင်းရွှေရပါဟုတ်ကဲ့ကိုလင်းရွှေရခေါ်ရခဲ့နေတယ်ဆိုလို့ရှိရင်ရွှေရလိုပဲခေါ်ပါကျေးဇူးရဲ့ကိုရွှေရဆာမူကတမိုးရှိရလို့တော့လည်းမဟုတ်ပါဘူးကျမပေးခဲ့ရတဲ့အချိန်တွေတွေးခဲ့ရတဲ့စိတ်ကူးတွေပို့ပြီးတော့နှမျောတာပါအိုးကျမလေအနီပင်ကြီးဆိုင်မှာဟိုကိတ်မှုတ်လေးတွားပြီးတော့မြည်းစရာရှိလို့ကျွန်တော်ဘုန်းလေးကြွရမယ်ပေါ့ဟာကျွန်တော်လေးအဲ့အနီပင်ကြီးဆိုင်ကကိတ်ဆိုအရင်ကြိတ်တာဗျခဏခဏအော်လာမှပြီးစားနေကြ။အိုးကျမဝယ်ရင်တော့ကိတ်မုံကိုတောင်းနေရမှာမလို့။အော်ဟုတ်။ Sorry နော်။ကျွန်တော်တကယ်မုန်းလိုက်ကြွရမယ်ထင်နေရတာ။အော်ရပါတယ်။ဟိုရပါတယ်။ဟိုကိတ်မုံလည်းမြင်းနဲ့ဟိုစားကျင်တာလည်းကျမကြွရမယ်။လိုက်ခဲ့လေ။အဲ့ဒါဆိုရင်ကျွန်တော်တင်ရှင်းကားနဲ့လိုက်ခဲ့လို့ရမှာ။ရှင်းဟုတ်ကျွန်တော်ကလေဘောရှောင်းနေကြည့်လာမလို့အဲ့ဒါအခုပြန်လုပ်လိုက်ရမှာကိုအစီမပြင်းလေးရပါလေ။အော်ရပါလေ။ရပါလေဟိုလိုက်ခက်လိုက်လေ။ကောင်းပါစကားလည်းပြောလို့ရပါဘော大家想嘛就是呢功能上的流程都把它都也操作都比较严重的表演现在都是累了呗他去了我不如来他看你家嘛我后面呢过来了就给你出来哦好吧耶这么累那让你的看嘛让对不起你不这么暗偶然ရိုးရိုးတာမှလူသိမညာတဲ့လူတယောက်နဲ့သတင်းဖြစ်ရတယ်လို့အဲ့ဒါတယောက်ယောက်ကမှရည်ရွယ်ချက်နဲ့လှုပ်တာမသိဘူးထူတော့ထူစမ်းတယ်နော်ဟုတ်ပါဗျာကျွန်တော်လိုဘာမဟုတ်တဲ့လူတယောက်နဲ့အခုလိုသတင်းထွက်တာဆိုတော့အော်မဟုတ်ဘူးအဲ့လိုမဟုတ်ပါဘူးရှင်ဟိုရှင်ကဘာမဟုတ်တယ်လို့မဟုတ်ပါဘူးဟိုလူတိုင်းကတော့သူ့တန်မှုနဲ့သူရှိကြပါလေဟုတ်ကျမကမင်းကလေးမလို့ထိခိုက်နေတာလေဆိုပေမဲ့လည်းရှင်လည်းအတိုင်းအတာကူပြီးတော့ထိခိုက်နေတာပါလေအခုလိုတည်နေထွက်တာကိုတင်ရှင်းရင်ပြောင်းသိတော့ဘူးသိပါတယ်ဒါပေမဲ့ तू ကကျမကိုနားလဲပါတယ်ယုံလဲယုံကြည်ပါတယ်ဟိုသူ့ရဲ့ဆွေမျိုးတောင်းခွင့်ရလဲသဘောထားပြေပါတယ်လေအထူးတလည်းရှင်းပြနေစရာတော့မလိုပါဘူးကျမကသူ့တို့တမျိုးထင်မှဆိုတာတည်းကျမရဲ့ဂုဏ်သိက္ခာထိခိုက်ပုံတဲ့ဟာမျိုးကျမစိတ်မကောင်းဖြစ်တာThank you.
ก็ซะท่าว่าอาจารย์ดิมาหน่อยไม่ใช่เลยอ๋ออมยูน่ามาปาลาราโอ้ขณะนี้เนาะเอซิบ่อ๋อบ่ฮู้ชิอ๋อบ่เลยแจ้งย่าล่ะกิษาบ่สิอ้าลงอเซียนเปียงลงไปแม้โหๆคุณแม่เลยบ่มาอ้ามน่ะแหละวันนี้กิษาใส่จริงเนาะแล้วแม่โทรไปได้กิษาตั้วอยู่แล้วเนาะมานั่งคณะก็เลยเนาะขณะนี้เนาะตะบี้เนาะ เล่นเชื่อมาล่ะฮะนี่มูโรไปเลยอ่ะเออเฮาเด้โหคุณเนี่ยเราเลยงาโซราโดอุซุนในบิเรมาถွေติเด้คุณเนี่ยเราก้าวเข้าไปหน่าเลยซุอ๋อเฮาเด้ฮะอ๋อไล่สาไปเลยนะเดี๋ยวนี่ก้าวด้วยดูไว้ได้สิงาสิฟ้องใส่ไล่เนาะอ่าเออเอาเนี่ยไปเล่นใจแล้วเพ่งเนาะถ้าไม่มีดิได้แก่มั้ยเนาะอ่าเอาไปเลยเว้ยอ่าไปเลยนะ ရှင်းမုံကတော့ဒီခဏမှာရှိနေတယ်လို့ပြောတယ်။ထင်မှားမြင်မှာဖြစ်ကုန်ပါမယ်။ဆောရီပါဗျာ။ကျွန်တော်လက်သေးနေပြောမိတာလို့တူတင်းရှင်းနဲ့ကျွန်တော်တတ်ဆိုင်နေဆိုတဲ့စကားကိုတစ်ခုမှမပေါ်ဘူး။ဒါပေမဲ့အဲ့ဒီဘက်ပဲတတ်ရောက်နေတယ်။ကျွန်မစိတ်တောင်မြင်လိုက်မြန်ပြန်မှလည်းဖြစ်မှာပဲ။တင်းရှင်းရလဲကွာ။အခုချိန်မှာကျွန်တော်တို့ရှင်းပြနေလို့လွယ်ဦးလေ။ဒါမျိုးသားဟောပါပဲနဲ
เอาเนี่ยเนาะแม่พี่สาวโอ้แม่เนี่ยเนาะอ๋อครับเนี่ยสรุปว่าชื่อเสียเลยเนาะจังไล่ตาเว้ยอะไรนะอ๋อไอ้กล่องอะไรเนี่ยพี่โอ้ตู้เบียร์ทําไมเลือกน่ะไม่ดีเว้ยสายเสียล่ะมาล่ะมาดิมานาวซึ้งซ้ําตัดไปเลยถ่ายหมดดินี่เชีย ดิฉันเปียกกูช่วยอ่ะชิไปยောက်เนี่ยแหละจม่าสามูเปียไม่อยากได้อยู่เลยอ๋อซอรี่ๆกูบ่ลงไม่ได้ยောက်เลยพอลงไม่ได้มาชิคนตะเนี่ยแหละจม่าสามูเปียไม่ไปหรอกจม่าเลยเก้มหมกดิช่วยเนี่ยน่ะเม้ตัวสามูบ่มาท้าแกเลยจม่าตั้วหุบไล่มาโอ้บ่มาท้าบ่อูกูอ่ะก้าแล้วมาป่าเลยกูจะน้องนี่มาลาไปไล่มาดิกูช่วยอ่ะไอ้สามูอ่ะเลยจม่ายีบี้ท่ามาจาได้อยู่เลยล่ะอะเต็ดชะจั่วจิ เดี๋ยวดูเสียงซ้อมชมอยู่อ่ะอี้ผิดมาก็พี่บ่ท่าแล้วไม่สิโหลเปล่าเนี่ยล่ะใส่จ๋าป่ะเปล่าไม่เปล่าเสียอ่ะป่ะกูจำหมูตะคู่แต่งโหจนน้าเลยบาดเลยทุกทะเพียงติชินสามูผิดแต่ด้วยจนพอวิจารณ์โหท่าป่ะเนี่ยอะกูเสียไปบ่ลงไว้มาแหละกูตู้น่ะเล่นจริงกว่ามาเปียงอะสุจะมากูลาแกมั้ยชิด้วยน่ะแม่เนี่ยอ่ะนี่ซ่าไปเอาเข้าไปเฮ้ย เนี่ยดูเลยเตรียมหมดนะเจ้าเนี่ยเนี่ยเดี๋ยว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 เดี
သိရင်လည်းမတရှိပုံတွေအများကြီးပါနေတာပဲသူတို့မသိပဲနေပါမလားအဲ့ဒါသိတယ်ကြက်ထားလိုက်ပါတော့မမလည်းကျမစာမို့ဟုတ်ပါတယ်ကျမပါ
啊，啊，没名字还来了，太名没来了，都没名他来了，把他们拉了。都没有过来。哦，我都没有那么可爱，我提醒你。哈，我嘛在里边，我应该比如的嘛，这样来了，就那对象等下来提醒。我说你呢？是呢，没有别人呢，这晚上我需要谁的了？谁买单表？今天我给俺妈领表了嘛。 阿叔，是江叔不讲变没变来？这些，今朝三姑变变来，这些呢，那我看没对呀嘛，叔叔。啊，没对，没对，这么三姑是当夜就变没，没变呢。没变了。啊，这比我是。 什么？没发现你到啥的？俺昨天乱找票了，好，谁啊的？谁他妈乱找票了？票了没有的？ 俺们那哪来的？谁要我就弄？俺们领导票票来的，谁要票来要我就弄？领导票票都弄来。没有嘛，俺们都后方俺们票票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 
กูเสียใจเพียบไปลูกหรอวะเต็งเชียร์เราเนี่ยแบบไปชกว่ามันเองปีหรอวะว่าหมอเด็กเก่งหมดเลยปีหรอจ้าก็ยิ่งคุยเนี่ยลูกไปแล้วกูนี่ไม่เข้าใจหรอกเต็งเชียร์เส้นมันเอามาอืมกูเส้นมันเอาปีหรอเว้ยเส้นเนี่ยเส้นเนี่ยเดี๋ยวนี้ลูกเชียร์ยิ่งคงเนี่ยลูกปีหรอมาหมดเต็งเชียร์เส้นมันเอาปีหรอเต็งเชียร์มาเอาปีปุ๊บเต็งเชียร์อยากเหยียบกูเส้นตัวเดียวด้วยหรอเว้ยตัวมาบ่ถ้ากูตกใจนะเดี๋ยวช่างมันเผาด่ะ ไม่เล่นเช้าเนี่ยจู่ๆเอ๋อทิ้งเลยมั้งล่ะเส้นวันนั้นไม่ปุ่นเลยมั้งพ่อบอกว่าเต็งเชี่ยเอี้ยงเนี่ยจู่ๆเอ๋อทิ้งข้ามมาไม่ถึงแก่บุอพยาเส้นอว่าอันนี้อเมตช้าสิเว้ยได้ไหมอพยูมาเราเอี้ยงเนี่ยไม่ใช่บุอพยูอพยูยังเลยเต็งเชี่ยน้าเลยตีท้ายอะไรต้องเนี่ยจู่ๆสาบไปกว่าเขาเด็กต้องนำมาน้ำเลยนายเอาหัวต้องนะ อพยูเราอพยูยังได้แบบยังได้ซาทูไหมสุเรกูเอ็ดดามานาหรอเจ๊ชิบลูมันน้าเลยมาไปไหนน้าเลยไปไหนอ่ะจู้จ้าบ่ทำไมใส่หน้าเสียพี่นี่ล่ะทำไมเฮ้ยเฮ้ย ชีวิตถ้าอพยูยังพี่เบี้ยตุลูจีเนี่ยอพยูยังทับเบี้ยตุลูเองเลยอ้าวแต่ไม่ตุลูแต่ตุลูไม่รู้น้าเลยอ่ะไม่เป็นที่ที่จะทำมาลูยูซาเลยบ่ทำไมเนี่ยเฮ้ยเพื่อนไปแล้วที่จะตีใจตุลูเดียวบ่เว้ยอ้าวจีดีซีเรียสมาพี่เบาลูเดียวน่ะเดียวเบ็ดดูว่ามั้ยทำไมเนี่ยเพื่อนกูยังได้เรื่องบุลูนี่เลยตุลูนั่นส่วนแต่ไม่พอพยูไหนมั้งล่ะ ถ้าเล่นแต่ไม่พอมาแบบมูดีได้ไหมแต่ไม่เนี่ยก็ว่าแต่เดี๋ยวเราใส่ช้างตาบุญยี่ก็ว่าตาคุณติดช้างเส้นหน้าไปหรอสูบเพียบมาแต่ไม่ลูกอาจจะขาดเลยจะวิ่งว่าเพียบแต่แต่ไม่เนี่ยอะไรลูกเพียบลาบิสูรุษีงาแต่ไม่เส้นหน้ามาตัวเบิกกับบาริมาเนี่ยแต่เลยไปหรอกูเบิกกับเลยบาริมาเนี่ยแต่เลยเอ้าสูรับแต่ไม่บาบิลูเลยสูยี่ตัวกูเปลี่ยนมีนาฬิกา ตัวแบบเปลี่ยนแล้วตอนนั้นโมโหไปเนี่ยกูเอ็มยังกูอุดรีขอเลยกูเอ็มขันซาเจียเปลี่ยนแล้วตอนนั้นเลยพี่นายเนี่ยตั้มีตั้มีเช่นไปลงเงินตรงนี้ก็ตัวน่ะบอลลูนเงินมางาตั้มีอยู่เพื่อไปช่วยอะไรได้โอ้เฮ้ยโอ้อะไรเขาเด็ดตั้มีไอ้รู้ว่าบอลลูนเงินที่เป็นทีมอ่ะเป็นไม่สุดเดียวนะสิเนี่ยงาตั้มีการเนี่ยเวลาเนี่ยลงเงินเดียวเนี่ยยืนนี่นี่สกัดอีพีอันนี้ได้พี่รู้งาตั้มีเปลี่ยนชุดตัวเลยตั้มีไม่สุดเล
မသမီးကဘုံလုံးဝင်းနဲ့တိလိုက်လာတာဘာကိစ္စများလဲဆိုဖေဖေစဉ်းစားနေတာသမီးဟုတ်ဗေအဲ့ဒါသမီးတို့ကရိုးရိုးသားသားကိစ္စနဲ့ပဲတွေ့တာပါသမီးကိုဖေဖေမယုံကြည်လို့ပြောနေတာမဟုတ်ပါဘူးဖေဖေပေးလေးဖြစ်နေလို့ပါသမီးရဲ့သမီးကလူကြီးတယောက်ဖြစ်နေပြီသမီးမိမိမဆုံးမြင်ရတဲ့ကိုကိုကိုစီမအုပ်ချုပ်ပြီးနေလာတယ်ဆိုတော့ဖေဖေသိတယ်ပြီးတော့ငါသမီးမှအတိညာရှိတယ်ငါသမီးရဲ့ဆုံးဖြတ်ချက်တူတယ်ဖေဖေမပူပါဘူးသမီးသမီးရဲ့ဘဝပျော်ရွှင်မှုအဖက်ဖက်ကနေပြီးတော့စင်စာရွေးချယ်နိုင်တယ်ဖေဖေယုံကြည်ပါတယ်ဟယ်လိုဟုတ်လားတင်းရှင်းမှာအဲတင်းရှင်းပြောတင်းရှင်းရဲ့စောက်ဆယ်ဟုတ်ပြီးအမတ်တရလမ်းမရေးထိုးရနေကြလို့ရှင်ဟိုလာပြောင်းလာခဲ့အောင်နော်ပြောင်းတော့မပြောင်းနေပါနဲ့တင်းရှင်းကိုလာခြင်းလဲလာမယ်ဒါပြစ်ချင်မှလဲလာပြစ်မယ်လောက်ပြန်ပြီကွာဘလို့ဖြစ်တာလဲအဲ့ဒါတင်းရှင်းရဲ့ပွဲလေကို့ပွဲမှာမဟုတ်တာကိုကလူကိုတက်တက်လာရင်လဲငေါစီစင်းနဲ့ထိုင်နေရမှာကိုအခုတလုံးနော်တင်းရှင်းတောင်းဆိုနေရတယ်ကိုငင်းနေရကြီးပဲတင်းရှင်းကိုအဲ့လိုမရင့်နဲ့လေကွာကိုလည်းဒီဘက်မှာတင်းရှင်းနဲ့ကိုနဲ့နေဖို့ခံကိုလည်းပြင်းနေတာကိုကမင်္ဂလာကိစ္စမှာအချောင်ခိုးနေတာမဟုတ်ဘူးအခုပွဲကကိုဘာကောင်းမှမဟုတ်တဲ့နေရာမှာဦးကျော်ကျော်နဲ့ဖြစ်နေမှာဆိုလို့ပြောနေတာအဲ့တော့တင်းရှင်းနားလေပေးတယ်နဲ့ပြီးရအဲ့ဆိုလာတာပဲကြောက်စေအော်တင်းရှင်းရှာမင်းဆက်ပြရအောင်ဟုတ်ကဲ့ဒါဆိုင်ဆရာကြီးဦးတော်ပါလေအော်ဟုတ်ကဲ့ပါရှင်တွေ့ရတော့ဝမ်းသာပါရှင်ဟုတ်ခုလိုကြောက်ပြရလဲကျေးဇူးများကြီးတင်ပါတယ်ရှင်ရတယ်မောင်တို့နဲ့ကလေဆွေးမင်းလို့ဖြစ်နေတာညီနဲ့ကလည်းဆိုင်ဆရာချင်းဆိုတော့မျိုးတွေပေါ့ဟုတ်ကဲ့ပါရှင်ကြောက်ပါရှင်ထိုင်ပါရှင်ကြောက်ကြောက်ရအောင်နော်ကျွန်တော်ဆက်ဟုတ်ကဲ့ပါရှင်ထိုင်ပါခွင့်လပါနေဟိုစုံရက်ဘူးလာတော့မှတ်မိပါတယ်ဒါမဲ့ဖြစ်နိုင်ပါတယ်ဖြစ်နိုင်ပါတယ်အန်ဒီရနာစာရေးဆရာမတင်ရင်သွင်းဆိုပြီးမှတ်ထားတာဟိုကိတ်မှုဆိုင်မှာတော့ဟာလေအနိသမီးရလာနှုတ်ဆက်တာလေဒါနဲ့မောင်ရွှေရအောင်ပါဘူးလားအော်အော်သူဟာဟိုတပီးအကြောင်းလေအိမ်မှာဆရာကြီးအောင်ပြပြနေသေးတယ်တပီးနဲ့ကိတ်မှုဆိုင်မှာစုံခဲ့တယ်ဆိုတော့အကြောင်းတပီးရဲ့ခင်မွန်းလာတို့တပီးရဲ့တငယ်ချင်းဖြစ်နေတယ်ဆိုတော့အကြောင်းတပီးတို့ဇုံရွယ်လေးကအရန်လိုက်ဖက်ညီတယ်ဆိုတော့ကြောင်းစုံနေအောင်ချင်းမွန်းလိုက်တာတင်းရှင်ကုရွှေရဟောတားရောက်လာပြီဦးအန်ဒီကအခုပဲတင်းရှင်ကိုမေးနေနောက်ကြလဲနော်ဟောဟုတ်ကဲ့ဟုတ်ကဲ့ပါအန်ဒီကျွန်တော်ကိစ္စနဲ့ပြတ်ပြရတယ်ခဲနောက်ကြလာသားအန်ဒီကိုမမမေးဦးနဲ့တူတယ်အန်ဒီကသားတဲ့ငယ်ချင်းပူရဲ့အမေလေဒါကအန်ဒီရဲ့ခင်မုန်းဆိုင်းဆရာကြီးထူတာတဲ့အော်တွေ့ရဝမ်းသာပါတယ်ဆရာကြီးကျွန်တော်ဆရာကြီးရဲ့ဇာတ်ပတ်ပြည့်တတ်ပါခင်ဗျာဟိုဆရာကြီးရဲ့စာအုပ်တွေတော့ဖတ်တဲ့အောင်စုထားပါတယ်ကဲတင်းရှင်းပြန်မလူလဲဆိုတော့စုံနေလက်မလေးထိုးပေးလိုက်ပါဟုတ်ကဲ့ဟုတ်ကဲ့ဘောင်းထိုင်ရောဟုတ်ဟုတ်ကဲ့ဆရာမလာပါဆရာကြီးတွေ့ရတယ်ပြောအဖေကကျေးဇူးများနေမှာလေရှင်ရပါတယ်ကွသမီးရဲ့ကောင်လေးကိုအငါတော်တော်သဘောကျသွားပြီစဖားတော်တော်ကောင်းတာပဲကွာဝါဒနာသူအတွင်သူဇုံရဲရေဆိုတော့စိတ်ချမ်းသာမှာပါဟောတာနဲ့သမီးဒါမဲ့တင်းနှူးတွေကြလို့ရှင်သမီးဆရာကြီးနဲ့အန်တီနဲ့မင်္ဂလာနှစ်ပတ်လည်ညစာစားမှာရှိတယ်အော်မောင်ရဲ့ဆရာတော်ဖြစ်နေသမီးတို့မြောက်လာခဲ့ရမှာနော်အန်တီအဲ့နေရာလေးအဲ့ဒါတော့မင်းရဲ့သမီးရဲ့အန်တီကအဲ့နေမှာဆိုလို့ရှင်အချစ်ဆုံးအခင်ဆုံးမိတ်ဆွေရာရွေးဖိတ်တာသမီးရောစုံပဲဟိုကအန်တီကညင်ညင်းချစ်လို့ဟုတ်တယ်သမီးရေစားပြီးဆွေမျိုးတွေဆိုတော့နောက်ကိုအကလေးကိုဝင်ပါထွက်ပါဖိတ်ပါတယ်ကဲကောင်းမယ်ပါ See you ကောင်းလေး Sunday တော့မမေ့ကြဘူးဟုတ်ကဲ့ရှင်ဒီ
กว่าผิดแล้วไม่เป็นอะไรมาบลูลาโอ้อะไรโอ้ซามูลาบ่วยเนี่ยอ่ะโอ้บาเมียเลิกนี่จ้ะเลยสึกวินซาโหลอ่ะเลลาได้นี่เนี่ยวินจิอ่ะอืออาจารย์เนี่ยจะก็นอกตะเมียวผิดตัวเนี่ยอ่ะสุบามาแล้วซามูอ๋อซามูก็ก้าได้มาตะเกยบาเนี่ยไอ้คนนี้ก็ตัวเองเนี่ยก็ไม่ได้อะไรนะพี่เนี่ยก็สามอย่างสุดอีชินเลิกได้อารมณ์มาเลยไอ้นี่ก็ไอ้วัชชอไต่ว่ะสามุจั่นแกสามุลาไปได้เลยเก่งหมดสั่นขอว่ะพี่รอบอลงควินเนี่ยที่สามุไล่อยู่อารมณ์มาเลยกูเนี่ยอึดแย่บาเลยสุดแล้วทุกอย่างเนี่ยติชินปัดตันไต่กูมาเลยเราดิขึ้นลาเลยมั้ยลูกมันเหงาเล่นแกมีลูกบ่ทีนี้อ่ะซะพี่รอไอ้เนี้ยมาไปคะเอ้นี่ซะมาติชินอ่ะติชินเอ้ยซิมันนี่ไปบาริเลิกเลยลูกอะกูติชินเลิกบ่ไก่บ่นี่ฟ้าก็ฟ้าเลยมั้ยだแม้ติชินบ่ห่อดาบ่ไม่รู้ค่ะเลยจ้าลูกศิษย์กูเนี่ยหนีโลไม่ได้ซื้อเนโลไม่ได้ไอ้ตัวติชิตึกใส่นิดเดกูอ่ะติชิโน้ามาไม่เลยไปดาอุบมาอุบมาบ่าပြောပါโอเคอุบมาโหสายเสียไอ้อุทุตาลินเมียเผ็ดทาไอ้ปวยติชิตั้วจินเลยมาตั้วยินเลยไม่กลางอะรอไอ้ปวยโหติชิเนี่ยดูดูกูไล่แค่อ่ะไม่ไล่ไหนอืมตื่ยล่ะบ่าตื่ยล่ะเลยအခုချိန်မှာမင်းနဲ့ဟိုကောင်နဲ့ကြီးစားပါလို့သူတို့ကထင်နေကြတာ။ငါအခုချိန်မှာထပြီးတော့မင်းရဲ့ကြီးစားအစ်စ်ပါလို့ငါလိုက်ပြီးတော့ကြင်ညာနေပြအကြောင်းရှိ။ငါလည်းမလိုက်ဘူး။မင်းလည်းမတွားရဘူး။ဒါပဲ။ဟိုစီအိမ်လင်းနေရတေချာဖိတ်တာမတွားရင်ဘယ်ကောင်းမှမလဲ။မင်းနဲ့သူတွေကသူတို့ကကြီးစားလို့ထင်နေတာလေ။အဲကြောင့်ငါတားနေတာ။အဲ့ဒါဆိုလို့ရှင်လည်းသူ့ကိုမလာဖို့ပြောလိုက်မယ်တင်ရှင်။ပြင်ဆရာကြီးတို့လည်းရှင်းပြလိုက်မယ်။ဟောမင်းစီခဏခဏရောက်လာတယ်ကောင်ပါမင်းတိုင်မလာပါဘူးလို့မင်းထင်နေလားကိုလေးယောက်ျားတယောက်ပါတင်ရှင်အားအဲ့ဒီကောင်မြင်ုံနဲ့ကိုတိတယ်မင်းကိုအဲ့ဒီကောင်ကြိုက်နေတာအာမင်းနားတယ်ဟောတင်ရှင်လားဘွဲတော့သွားနေပြီလားကျွန်တော်တို့တောင်းတာကြည့်ဒီနေ့ဘောရှင်မလာပါနဲ့အချိန်လွဲပြီးတော့ပြဿနာဖြစ်မှာပြည့်ကျွန်တော်ချက်ကျွန်တော်ဆရာကြီးလို့လည်းကျွန်မကြည့်ပြောလိုက်ပါမယ်ရှင်နားလိုက်ပါကောင်းပါပြီကျွန်တော်နားလဲပါတယ်စိတ်ချပါကျွန်တော်မလာတော့ပါဘူးဆိုင်ရှာမတည်ရှင်းတယ်လို့ဆိုပြီးကြာတာ။အော်။အော်တမီးရတယ်ဒါဘာလို့ယူတာလဲ။မလိုပါဘူး။မတည်ရှင်းလင်းရွှေရအောင်တခါလိုက်လာမလားဘာလို့ဘာလို့လဲတော့လဲ။အော်မဟုတ်။အော်သူမလိုက်ဖြစ်ဘူး။ဟမ်။ဘာဖြစ်လို့လဲ။သူကဒီယိုလာမယ်လို့တတိရှိရာခရီးပေးထားတာလေ။ဘာအရေးကြီးကိစ္စမျိုးရှိနေလို့လဲတမီး။အော်哦都哦爺就幹的嘛扯了啦咧啊扯到塞養到比蘭帶不上蘭騙你了啊啦塞不剛來打過誒嘿弟妹那是碰塞起的好Hello Hello 林雪啊啦哦好個我都來不及了ဟဲငါပွပွေးလေဟာဟိုစာရေးဆရာကြီးဦးထူတာရဲ့တမီးပွပွေးလေမှတ်မိပြီလားအော်အော် sorry sorry ဟိုဖုန်းနှမဆိုတော့အတန်အောင်မမှတ်မိဘူးဖြစ်နေဟဲဒါနဲ့နေပါလောက်နေရလဲဒီနေ့တင်တော့ဖေဖေတို့ကနင့်ကိုလာဖိတ်ခဲ့ရဆိုဖိတ်တော့ဖိတ်ထားပါတယ်ဟာဟိုဒါမှငါနေသိမ့်မကောင်းဘူး
เจ้าว่าอะไรซูนี่เนี่ยโหน้าอะไรพอเนี่ยพี่อ่ะเลยเตียนี่ล่ะเตียตรงนั้นไม่ดีอะไรจังมาฮะเมียอ่ะเจ๊ยังเนี่ยไม่รู้ล่ะโหเมียพยาเนี่ยล่ะไม่รู้ล่ะงาเบรอ่ะเจ๊ยังไม่รู้เลยอ่ะเฮ้ยตีบีตีบีนี่เนี่ยมาเต็นชินโดสิกกับพี่รอยันที่ท่าจ๋าล่ะมั้งล่ะอ่ะจําหมดแล้วเตียเอาตัวอยู่ในลาซุยนี่จ้ะเฮ้ เนี่ยช่วยยาเป้ยมีเนี่ยเนาะอะกูจะเชิญดีโอลาวิโรมาเต็นชินโอลาช่อไลทุกคนเลยนึกออกเลยทำไปบุ๋ยโอ้เต็นชินเนี่ยตัวเนี่ยเลยคุณพี่รู้ถึงหนูมาหกจังยิ่งใหญ่เนี่ยมาหกโอ้ตัวเนี่ยเต็นชินเนี่ยบ้ามากมาปัตตาดาเมเต็นชินอะไรแต่มีใจเลยยังพี่แดงเลยบ้ามากมาปัตตาบุลูเปล่าเราอยู่มือลูกเชนคุณพี่รู้อายุเท่ามาบ่แกล่ะวะ เพื่อนๆไม่รู้เลยเจ้าเปียอย่างไหมมาเดินเชียร์เลยยี่อะไรใส่เสื้อมาบีบเสื้อเลยไปเส้นนี้ดิลามาเดินเชียร์เห็นไหมเจ้าหนุ่มเลี้ยงเนี่ยนี่เดียร์ใส่ใส่กองมาดีอยู่สู้ได้ไหมเนี่ยเขาจะหลอกพี่ให้เสื้อพี่มาดีอยู่เยอะเลยสามคนพี่ก็มีเฮ้ยไม่ได้ดิลาพี่ก็เลิกไปแล้วนะพี่มาแล้วนะไม่มาแล้วไม่รับพี่เก๋ๆใครจะให้ใครใคร แกตายช่อแล้วช่อแล้วสิ่งเก่าไม่จานเนี่ยอันเดียร์ลิสิ่งเก่าไม่ยังส่งเวียนเนี่ยโกมันเนี่ยติ้งยี่นายเวียนนะพ่อพ่อจะกู้สู้ดีพ่อพ่อจะเอาลิตัวเห็นอันที่สุดเลยสิ่งเก่ามันตัวเองแกแต่เมียเลยสิ่งเป็นอะไรจ๊อแกต้องเอาอันเดียร์บ้ามันมันตียาไปไหมตาเวียนจะเชื่อปู่ยี่จีเจลิแกตาเลยที่เชื่อต้องมาไล่เมย์ติ้งเชื่อว่าเชื่อแล้วมันจะปุ่นอ่ะจ๊อ ใช่ป่ะเลยอันนี้จะนอนที่ไหนอยู่เฮ้ยฉันจะสรุปเสร็จต้องมาอะไรเลยฮะเนี่ยอยากจ้าเลยเบนเนี่ยชอบไปยังไงจะนอนต้องมาอะไรกันจะนอนฮะ没事，没事，这屋里个，没有嘛，没事，俺都来接你呢，家里，没对面现在那小来了，没事，小屋了，今天俺得不吵吵了。你去，让你。哎呀妈！
မီးအနီတော့စားနေနေပြီနော်အစောနင်းမတ်အတွက်နင်းကြီးတို့တော့ပြေးနေပါဟုတ်ကဲ့တော့နင်းနေစောဟာနင်းကြီးတို့စားတော့ကော်ဖီပဲတောက်တော့ကော်ဖီလေးပြေးရမမှုစားပြီဒီနေ့အေးစသေးရှိနေတော့တမီးမှာဖေဖေကိုပြောစရာစကားမရှိဘူးလားတမီးဟင်ဖေဖေကပြောချင်တာလဲလုံခဲ့တဲ့တစ်ပတ်လောက်ကညတ်တွေဖေဖေစီကိုဖုန်းဆက်တယ်လေတမီးဟာတဲ့ तू မသိအောင်လူတယောက်နဲ့ဇလန်းနေရှုပ်နေတယ်တဲ့အဲ့လူနဲ့ပေါ်လာလာတော့သူကလည်းမျက်မြင်တွေ့လို့ပြဿနာကြီးလည်းတက်ခတ်ကြသေးတယ်တဲ့အဲ့ဖေဖေကိုတိုင်းနေအာဖေဖေဘာပြန်ပြောလိုက်လဲဖေဖေကမေးကြည့်ပါဦးမလို့ပြောလိုက်တာပေါ့။သမီးပါတာပြောလာမှာဖေဖေစောင့်နေတာ။အော်ဖေဖေမှတ်မိအောင်မလားတော့မသိဘူး။သမီး FM မှာအတန်သွင်းတဲ့နေ့ကဟိုဖေဖေဖိစာနမူနာလာပို့တဲ့နေ့တော့ကလေ။ဟိုသမီးဖုန်းကိုဖေဖေကင်ပြီးတော့ကတပတ်ကကောလာဟလာထွက်နေရဲ့လို့ပြောရမလား။အဲ့ဒီကောလာဟလာတရေရနေစားပြီ။ကတနာရေးဆက်ဖြစ်တော့တာပဲဖေဖေ။အဲ့နေရာဖြစ်ပြက်ကိုပြန်စဉ်းစားကြည့်ရင်တက်ရှက်ဖို့ကောင်းတာပဲဖေ။ရေးစားပုံကတော့မှပဲ။အဲ့လိုကိုတိလက်ရောက်ရံဖြစ်ထိုးကျိတ်ကြတယ်ဆိုတော့တိတ်အောင်တန်းကြတာပဲ။သမီးလေးအဲ့ဒီအချိန်အတွင်းမှာအရှက်စိတ်ပြတ်သွားတယ်။သမီးလှဲ့အောင်မကြည့်ချင်တော့ဘူး။ဖေဖေတကားပြောဘူးလေလေ။တွေ့ဝေတဲ့စိတ်ဖြစ်လာပြီဆိုလို့ရှင်သူ့ဘက်ကိုယ်ဘက်ပြန်ပြီးတုံ့တန်ရမယ်ဆိုတာသမီးဒီရက်ပိုင်းထဲမှာကိုယ့်ကိုယ်ပြန်ပြီးတုံ့တန်ချင်မိရဲ့ကိုမြတ်တရားသမီးဘဝအတွက်ပျော်ရွှင်မှုပေးနိုင်မယ့်ယောက်ျားတရားလို့သမီးမယုံကြည်တော့ဘူးဘယ်သမီးရဲ့စိတ်တွေလည်းအရန်ပြောင်းလဲသွားပြီသမီးသူ့ကိုမချစ်ခဲ့ဘူးမချစ်နိုင်ဘူးဗေ။သမီးမှာအသိဉာဏ်ရှိတယ်ဆိုတာဖေဖေယုံပါတယ်။သမီးရဲ့ပျော်ရွှင်မှုသမီးရဲ့စိတ်ချမ်းသာမှုသမီးပဲရွေးချယ်ဆုံးဖြတ်မှာသမီး။အရာတိုင်းဟာဒါဖြင့်ဒီလိုဖြစ်ရမယ်လို့ကန္တီကမပြောလို့မရဘူးသမီး။လူတွေကကိုယ့်အတွက်ကောင်းမယ်ထင်အောင်လုပ်နေရတာကြီးပဲ။ကိုဘွားကိုအကောင်ဆုံးဖြစ်အောင်ကြိုးစားပြီးတော့တည်ဆောက်နေကြတာသမီးရဲ့ဒါပေမဲ့ကိုထင်ထားနိုင်လဲဖြစ်မလာတာတွေကလည်းအများကြီးရှိတယ်သမီးရဲ့ကံအားလျော်စွာကိုယ့်ရဲ့ဆုံးဖြတ်ချက်ကိုကိုကနေပြီးတော့ပြုပြင်ပြောင်းလဲလဲရတဲ့ချိုးကွေလဲရတဲ့လမ်းကြောင်းတွေအဖြစ်ပြက်တွေလည်းဖြစ်တတ်ပါတယ်သမီးရဲ့ဒီအတွက်သမီးကိုအပြစ်မကင်းသလိုခံစားအောင်ခံစားရလိမ့်မယ်သမီးတကယ်တော့ကိုရင်ဆိုင်ခံစားနေရတဲ့အကောင်ဆုံးပြဿနာတွေအားလုံးကိုအပြင်ဘသူမှပူပြီးမသိနိုင်ပါဘူးသမီးရဲ့ကျေးဇူးတင်ပါတယ်ဖေဖေသမီးလေသမီးတကယ်ချစ်တယ်လို့ထင်မိရဲ့လူတယောက်ကိုတွေ့လာတဲ့အချိန်မှာကိုမြတ်တက်ကိုအပြစ်ရှာပြီးခွာထုတ်တယ်လို့လူတွေညမှာလဲဆိုးတယ်သမီးအဲ့ဒါတွေကိုလဲကြောက်တယ်ဖေဖေကိုမြတ်တက်ကိုလဲရှစ်ဆက်ပြီးလာတွေ့ရမှာသမီးအရင်စိတ်ညစ်တယ်ဝေခွဲရရခတ်နေရပဲဗျာ။အန်ဒီနင်းနေတော့ဝင်ပြောချင်တယ်သမီး။အဓိကကကိုစိတ်ကိုတေးချဖို့ပဲလေသမီးရဲ့။အိမ်အောင်တစ်ခုထူထောင်တော့မယ်ဆိုရင်ဘသူမဆူမှားမှောက်ကြောက်ကြတယ်။ဒါပေမဲ့ရွေးချယ်မှုတိုင်းကမှန်တယ်ဆိုတာလည်းမရှိကြပါဘူး။လူဆိုတာမှတ်တတ်တဲ့ဘုဒ္ဓဆင်ပဲလေ။ဘာပဲဖြစ်ဖြစ်ဒီလူတယောက်ကိုမလိုအပ်တော့ဘူး။မယူချင်တော့ဘူးဆိုတာ။ယူပြီးမှတိလိုက်ရတာထက်ဆိုင်။မယူခင်မှတိလိုက်ရတာကိုယ့်အတွက်ကံကောင်းတာပေါ့သမီးရဲ့။ဟုတ်တယ်သမီး။သမီးအန်တီနဲ့ပြပြတော့အသေးချညှိနှိုင်းဆုံးဖြတ်ပြီးမှလက်တွဲခဲ့ကြတာသမီးရဲ့ကိုယ့်ရဲ့စိတ်ခံစားချက်ကအမှားမဖြစ်ဘူးလို့ရတယ်သမီးနော်သမီးကိုမြတ်တဲ့ကိုလက်မထနိုင်တော့တာတော့
ตีจ๋าเลยเป้นอกเดียวก็ละขันดิဖြစ်စေละမခံดิဖြစ်စေသူ့ကိုလက်မတွဲကျင်တော့တော့အသေးချပဲเป้ ဘာလို့မလဲမင်းမရှူရစရာလူရှိတာမလဲဟောရှိပါတယ်ဟိုဘာကိစ္စရှိပါလဲဟောကိစ္စလည်းရှိလို့ပါဒါပေမဲ့သူနဲ့တွေ့မှဖြစ်မှာနော်အဲ့လိုဝင်လိုက်ဟုတ်လားဘာကိစ္စရှိတယ်လဲဘုံမင်းတဲ့ ကျွန်တော်စကားနည်းနည်းပြောပြစီဖြစ်နေကျွန်တော်လည်းအပြစ်ခဏတော့လက်ခဲ့ပြီပါဒီမှာပြောလို့ရပါတယ်အေးစေပါမှဖြစ်ပါအဲ့ဆိုလေကျွန်တော်တူတူနဲ့လူရင်ကိုခမရအောင်ပြောမယ်ခမရနဲ့တင့်ရှင်းနဲ့ဆက်တွေ့တာလေရက်လိုက်ပါကျွန်တော်သုံးမွေးနိုင်စလမ်းမျိုးမကြိုက်ဘူးခမရကျွန်တော်ပြောတော့ကြားရပါကြားတယ် ใช่เลยจนยัดสอนรู้สุดแล้วเปลี่ยนเพียงเลยพี่รอขะม้ามาฉิดตู่ชื่อเลยสุดแล้วจนจ้าเลยชื่อแกอ่าแม่คู่เป็ดตัวไปคู่เฉยมาบาฉิดตู่ยี้ซ่ามาไม่ใช่ท้ามาแล้วจ้องเนี่ยติ่นชินเนี่ยเสื้อเสื้อท้าเลยครับนะติ่นเนาะติ่นติ่นเลยส่วนขะม้าชื่อโตเส้นล่ะนอกสุดเส้นล่ะ ตัวอาชีพตัวนี้ตัวก็นอกสุดเต็มเลยสุดติชินอ่ะก็อยู่เฉยๆซ้อมเพลินเลยเอ้ติชินด้วยตะเกลือแต่ตัวอ่ะตู่หน้ามาจังเกยอ่ะเค้าเนี่ยซี้สุดอ่ะมันน้ําเลยจ้องจ้าเตี่ยวนี่เนี่ยสุดโตพี่วะอ่ะเค้าเนี่ยซี้ผ่อดาเว้ยงาส่งซ้ําลงยาดล่ะติชินเนี่ยก้อละหาล่ะตีนี่ ဒီနေ့အတန်ဝင်ရထွက်လာအဲ့ဒါဟိုကတန်ရရှိနေတာတင်ရှင်းနာချင်းကဲ့လို့ရအောင်မိသမီးကဖန်ပြီးခဲ့တာတင်ခင်ဘုခံလိုက်စမ်းပါကြောက်ကြတယောက်လုံးဝန်ခံလိုက်စမ်းခင်ဗျားမေးတာတွေကိုတိုက်တယ်ပြီးဘာမှဝန်ခံနေကြအကြောင်းမရှိဘူးအေးခင်ဗျားတခုတိထားပေါ့ဟာအခြေအစ်ဆိုတာအခြေအတိတ်တာအကန့်အသတ်တခုဘောင်ခတ်ပြီးတိုင်းတာလို့မရဘူးအဲ့ဒါဆိုဘယ်ကတော့နောက်မဆုတ်ခမရနောက်ဆုတ်ခိုင
ဆိုလို့ရှိရင်ကျွန်တော်နောက်ဆုတ်အဲ तू ကနောက်မဆုတ်ခိုင်းဘူးအဲ့မှာပဲရက်နေပါဆိုလို့ရှိရင်ကျွန်တော်ရက်နေလိုက်ဒါပဲမင်းကမင်းကုန်မဲ့စိတ်ကုန်အထင်ကြီးနေတာငါဘက်ကမပြတ်သေးသေးပြင်ရှင်းဘက်ကလုံးဝမနောက်ဆုတ်你还没见我说过了啊今天不要用旅游团了怎么来啊谁今天给他洗的我没有啊现在有公园的拉票把你叫到来哦这个人的爸爸拉票到了吧爸妈说一下不洗吧我的心你留我买吧我你这个拉票了拿出来一点没有你看拿你看多少的我没有了这些我按哪子没听清我今天哭了票呀အခုကျွန်တော်တငယ်ချင်းလင်းရွှေရာဘာပြစ်မှရှိရမှာမဟုတ်ကောလာဟာနဲ့ပတ်သက်ကျွန်တော်ကတော့ပြစ်ရှိရတာတနေ့တစ်ချိန်ကြာရင်မက်တင်ရှင်နေနဲ့လင်းရွှေရာပေါ်မှာအပြစ်တွေကောင်းတွေ့လိမ့်မယ်တန်လျာရှိကောင်းရှိလိမ့်မယ်စိတ်နာကောင်းနာလိမ့်မယ်ဒါပေမဲ့လုံးဝမှားလိမ့်မယ်ဟဲ့တော့ပါတော့ကွာမင်းရတယ်ကဲဒီလိုဝှက်ရှုံမှာသွားပြီးစောင့်နေတော့ကွာမာတင်ရှင်နဲ့စကားပြောလိုက်ကောင်းပြီလေငါသွားလိုက်我需要
ကိုမြတ်တဲ့ပြမှုတွေကကျွန်တော်တောင်းပါမယ်။ရပါတယ်တင်ရှင်။ကျွန်တော်တောင်းပန်စရာမလိုပါဘူး။ကျွန်တော်ကသူဒီထက်မကပြမှုထိုက်တဲ့လူတယောက်ပါ။သူကျွန်တော်ဒီထက်ရင်တီးမယ်ဆိုရင်ရင်တီးခွင့်ရှိပါတယ်။ကျွန်တော်ကသူချစ်ခဲ့တဲ့မင်းကလေးတယောက်ကိုချစ်နေမိခဲ့တာ။ ကဲဒါရှင်ကတင်ရှင်ပါတင်ရှင်ရဲ့သဘောပါတခါတခါလေးကျွန်တော်စဉ်းစားမိတဲ့တိလိုက်တင်ရှင်ကျွန်တော်အားလုံးငင်းချမ်းပြီးပြီးပြည့်စုံတဲ့တင်ရှင်ရဲ့ဘဝမှာဂဲတလုံးခလုတ်တစ်ခုလိုဝင်ပြီးနှောက်ရှက်နေမိသလားလို့တင်ရှင်ကိုအားနာနေမိတယ် တင်ရှင်ရဲ့ကိုတင်နဲ့ကိုမြတ်တဲ့ကိုလမ်းခွဲဖို့ဆုံးဖြတ်လိုက်ပါမယ်။တင်ရှင်ဟိုတင်ရှင်ကိုလေကျွန်တော်စကားနဲ့နဲ့တော့ပြောစရာရှိတယ်။ဟိုအခွင့်အရေးယူတယ်လို့တော့မထင်လိုက်ပါနဲ့တင်ရှင်။တကယ်လို့များတင်ရှင်ကိုမြတ်တဲ့နဲ့လမ်းခွဲခဲ့တယ်ဆိုလို့ရှိရင် ကျွန်တော်ရှိနေတဲ့လမ်းမဘူရောက်လာပြီ။ကျွန်တော်နဲ့တူရှောက်လန်းနိုင်မယ်မလား။ဟယ်လို မတင်ရှယ်လားတီရီပါတီရီခက်လေအော်တီရီလားအော်တီရီပြောဘယ်ဆက်နေရလဲတီရီအမေရိကန်နေဆက်နေရလေမမအစီအစဉ်ကိုမှီမလားလို့ဆက်လိုက်တာအချိန်စိတ်ွားတာမမကန်ကောင်းတာပေါ့ဘာကန်ကောင်းတာလဲတီရီရဲ့တီရီမေးမှပြောမှာတွေကိုဒီတိုင်းကြည့်လုံးဝလူသိရှင်ကြမဖြစ်တော့ဘူးပေါ့မမရဲ့ တီရီရဲ့ဘာတွေမေးမှမလို့လဲတို့နားလဲအောင်လည်းပြောပါအောင်အန်အောလို့မကအန်အောစရာကောင်းတာတွေကိုမေးမလို့ပေါ့မမရဲ့မမမမယုံလားမသိဘူးတီရီချစ်သူကိုစိုးပေနဲ့လက်ထပ်ဖို့ဖြစ်နိုင်မှာမလားလို့မမကိုမေးခဲ့တော့ကမမဖြတ်ခိုင်းခဲ့တယ်လေအင်းတီရီရပြီတီရီရပြီမမဖြတ်ခိုင်းခဲ့တာမဟုတ်ပါဘူးတီရီစိတ်ချမ်းသာမယ်နီလောင်ရွေးခိုင်းခဲ့တာ မဖြစ်နိုင်ဘူးဆိုလို့ရှင်ဆက်ပြီးရှင့်မတွန်းနဲ့လို့မမအကြံပေးခဲ့တာပါမမအဲ့ဒီတော့ငရေကသူ့ကိုတီမူးမြင်မူးပြီးသားလားမတွန်းဘူးလေတီရီချစ်သူကိုစိုးပေလို့လေအော်ဘယ်လိုလုပ်မြင်မူးမှာလဲတီရီရဲ့ကိုစိုးပေဆိုတာတော့မှပဲတီရီပြောပြမှသိရလေအဲ့ဒါတော့နာမည်ရင်းမဟုတ်ဘူးထင်တယ်နော်ဒီမှာမမတီရီမမအကြံပေးလို့ တီရီချစ်သူနဲ့ဖြတ်ပြီးတော့နိုင်ငံခြားထွက်သွားရင်တော့ဘာမှမမသေးချစ်သူနဲ့တွဲလိုက်တော့အဲ့ဒါဘာသဘောလဲမမရဲ့တီမလို့ကနားမလဲနိုင်တော့ဘူးသူနဲ့မမတွဲနေတယ်ဆိုတဲ့တဲ့ရင်ကိုဆွေမျိုးတွေတမျိုးချင်းနေစနေတိကျဘူးရနေပါဘာရဲ့မမတို့ကတွဲနေကြတယ်ဘာသူနဲ့တွဲရလဲလင်းရွှေရဟမေရင်ကလင်းရွှေ ကိုမမနဲ့အယူမှုဖြစ်နေတဲ့လင်းရွှေရကတီရီချစ်သူကိုစိုးတယ်တီရီအစိမ်မကောင်းဆိုတာတဲ့အားလုံးပြည်တာပါမမရေမမကသူ့ကိုတီးလို့မမသူ့ကိုကြိုက်လို့တီရီတို့နှစ်ယောက်ကိုကွဲအောင်အားပေးခဲ့ရလားနဲ့မမကလည်းလက်ထက်မဲ့သူရှိပြီးသားပါတီရီတို့နှစ်ယောက်ကိုကြတော့ဖြတ်တယ်မမကကြတော့စက်ခနဲ့ကောက်တွဲလိုက်တာမြန်လိုက်တာမမရေမဟုတ်ဘူးတီရီမဟုတ်ဘူး တီရီကိုသူနဲ့မမဖြတ်ခိုင်းခဲ့တာမဟုတ်ဘူးအကြံမဲ့ပေးခဲ့တာတီရီချစ်သူမှမမလုံးဝမသိဘူးပြီးတော့သူနဲ့စသည့်တဲ့ဟိုကအခုအချိန်ထိတီရီနဲ့ပတ်သက်ခဲ့တာမမလုံးဝမသိဘူးတီရီအခုပြောမှာပဲဟုတ်ပါတယ်မမတီရီမမပြောတာဘူးမပြောပါဘူးတီရီလည်းတရင်ကြတော့စိတ်တူပြီးအသေးအားလို့ပြောမိသွားတာမမရဲ့တီရီအံ့ဩပြီးတော့နားမလည်နိုင်စုံလို့ကကိုစိုးပေပဲ ထင်ရလေအစာရဲမမကိုသိပြီသားတီရီရဲ့မမကိုယုံကြည်အားကိုးလုံးတာကိုခဏခဏမကျေနပ်ဖို့ပြောနေတာမမကိုလည်းချစ်သူကြီးစားရဲ့ကြမ်းမှာကပြားကလေးလှုပ်တယ်ဘာညာဆိုပြီးတော့ဒေါကန်ကြီးကမမရဲ့
အခုကျမှဘလို့ဖြစ်သွားတာလဲမသိဘူး生气吧！这些年我把你看哪里来着？你走吧。表妈吧，表我拉给他吧。到底了不？这么弄个爸妈没中意，现在啥地忙地了呀？对，这么一样尴尬呢。这样把你表给。现在地里开也吃毒素，好了。怎么？现在吃毒那要怎么维修的设备？地里两个人怎么交设备？现在怎么对忙的嘛不呢？不好呀，吴天心，一路不好吧，吴爷。在哪里？我电信我明明见，而且我亲密多了吧？多了吧咪，多了吧咪，过年月牙的，现在嘞，一样也生的路，现在怎么一样走的？怎么嘞？怎么丢哟？多阿皮什么是干米呗？怎么表给米了吧？表都随便你说，先生们多不多呗？怎么真正表给米了吧？对没？咱们是怎么背来的别人，也别人了呢？是怎么也找到一个邻居呀？我接到俺们没提前了。
တိခါဆဲတဲ့အနေနဲ့တော့လက်မထက်ချင်ဘူးကိုမြတ်တယ်မင်းဘာဒီဘာနာကြီးနေတာတိရှင်အဲ့ဒီကောင်ကသူ့ကြီးစားနဲ့ကွဲအောင်အကြံပေးခဲ့လို့တမင်သက်သက်ပညာပေးအောင်မင်းကိုလာချင်းကပ်နေတာမင်းအဲ့ဒါလည်းမင်းအသိပဲလीကိုရွှေရကြောင်လမ်းခွဲတာမဟုတ်ဘူးကိုမြတ်တယ်တိရှင်လိုအပ်တဲ့သူဟာကိုမြတ်တယ်မဟုတ်ဘူးဆိုတာသိကြသွားလို့နောက်ဆုတ်လိုက်တာပါတိရှင်ကိုမြတ်တက်ကိုလုံးဝလက်မတွဲနိုင်တော့အားလဲနာတယ်တောင်းနဲ့တောင်းမှမာတယ်ဒါမဲ့တစ်ရှင်ဆုံးဖြတ်ပြီးသွားပြီမင်းစိတ်ကူးရှင်နေတဲ့ဘဝမြောင်းနဲ့ရောက်သွားမှာလင်းရွှေရဆိုတဲ့ကောင်မင်းကိုစီမံအကွက်ချပြီးတော့ညှိုးနဲ့ချင်းကန်နေတာတကယ်ရုံနဲ့မင်းကတော့ရှုံးတာပါရှုံးပါစေကျေနပ်တယ်ကောင်းပြီလေน่ะอุดบอดุเสียเสมผัดเต็งในตะเด็งน้องนี่ฉะชิ้นมาเสียอ่ะအမေဩကေလာနေကောင်းပါလေနော်နေကောင်းပါလေဘေဘေခံစားရလဲတပတ်ပေါ့ကောင်းလိုက်တာကွာဒါဆိုတမီးထမီးစပ်ပြီးမဲ့သူခေါ်လာခဲ့တော့လေကောလာလာထွက်ရုံမဲ့လားအော်မမဒီနေ့ချေရီအဖမဖုန်းဖြေရမယ်နော်အော်အေးအမတော့အခုတစောင်းထုတ်ထားပေးရနော်ဟုတ်ကဲ့မဟယ်လိုဟယ်လိုမမလားသီရီပါမသီရီကိုစိတ်ဆိုးနေရလားယင်သီရီကိုစိတ်ဆိုးစရာဘာကြောင့်မှမရှိပါဘူး။မမကစိတ်မဆိုးပေမဲ့လေကိုဆိုးပြာအရန်စိတ်ဆိုးနေတယ်မမရဲ့။သီရီကိုဖုန်းဆက်ပြီးတော့ဒေါသရည်နဲ့អော်တာလေးទីလား။နားរីပါឧបីកောင်းលុបាយ៉ាំမှုတယ်မမရဲ့။ तू ကသီရီကိုဘာអော်ជាចောင်းရှိလို့လဲ။အပြစ်ရှိတာ तू ပဲဥစား။ तू ဟန်ဆောင်ချိတ်ခဲ့ပြီးတော့မကောင်းခဲ့တာလည်း तू ပဲဟာ။အဲ့ဒါမဟုတ်ဘူးလေမမရဲ့။កောလာဟာလာတွေကိုတငယ်ချင်းတွေဖန်ပြီးတော့မတားခဲ့မိရဲ့အတွက်သူ့မှာအပြစ်ရှိပါတယ်တဲ့။ဒါပေမဲ့မမကိုသူ့တကယ်ပဲအရင်ချစ်တာပါတဲ့။ပြီးရတော့လေချစ်ရလားချစ်ရလားလို့မေးတော့ကတော့ရှက်ပြီးတော့မဖြေခဲ့တဲ့သူ။အခုကျတော့မမကိုအတက်လောက်ချစ်တာပါတဲ့။ဟိုတက်တက်မှာတယောက်တည်းချစ်တာပါတဲ့။ဟွပြောနေလိုက်တာမနာလို့ကြာကြီးမမကိုရမ်းမမို့ကောင်းပါလေ။အော်တီရီ။ဟွတို့စတူဒီယိုသွားဖို့အချိန်ရန်နေနေလို့ဒါပဲနော်။ချင်ရစားပြီးတော့ကျမတို့ Cherry FM မှာလေလိုက်မှဖြေခိုင်းမှာဆိုတဲ့အစီအစဉ်ကိုစတင်တော့မှာဖြစ်ပါရှင်လေလိုက်မှဖြေခိုင်းမှာဆိုတဲ့အစီအစဉ်မှာကျမတင်ရှင်းပြီးဖြေနေပါတယ်ရှင် Hello ဆရာမကျွန်တော်လေးဆက်ဆက်ထားပြီးသားမင်္ဂလာတယောက်ကိုမင်းလေးနဲ့ချစ်တယ်လဲကျွန်တော်ကိုချစ်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဒါပေမဲ့လေအမှတ်မတင်ဖြစ်သွားခဲ့ကျွန်တော်ရဲ့အမားတကူကြောင့်သူ့ကိုလှည့်စားတယ်လို့ထင်ပြီးကျွန်တော်ကိုနာကြည့်သွားပါလေဆရာ။အခုတော့သူ့ရဲ့ဆေးဆက်ပွဲကလည်းပြတ်သွားပါပြီ။အဲ့ဒါလေသူ့ကိုကျွန်တော်ချစ်ရထဆိုလို့ဖြစ်ပါမလား။သူ့ဟာကိုလက်ခံနိုင်ပါမလားဆိုတော့ဆရာမစဉ်းစားပြီးဖြေပေးပါဦး။
什么什么什么？这个，哎，这种啊，先别过去，已经从地家发财，还少你娘的数啊，这个了也是冷啊嘞。这侬对我对起开来说地家娃的什么？这侬还少你娘为啥没好报？这侬现在没上，啊，谁买起开来吧呀？真的我身上比一片被挖了。哦，对啊嘞，我想吃点肉吃点素。真的我比这家经理还强吗？你要对你来骂我，真的我想叫过来。啊，老大，你来买的素食，真的不都嘛看上的嘛？都真的我身上收了五十元。就是你的少物品嘛，怎么讲嘛？这真正的都是别发来的。好，干嘛？干嘛嘞？好干嘛？今晚因为李来妈皮开妈出来事情了，今天要李来妈家拿碗酒吧先。